ตาธนรณีนัทองไงเชื่อเสียชีวิตก็จะได้กระทำตรงอย่างเชื่อเสียชาวกุฎเนตตาธนรณีนั้นสัตว์ตรงอย่างสัตว์เดิมบาลาสังไงนัทองนั้นสิริแต่ในกรณีนั้นเองเชิงขาดธรรมยาวเวอุจจารณ์ดวงมือสวยมีตาจูดเดมองยิ่งตัวสังสารวันตามองยิ่งมองมาจันจันเต็นเชิงตมิลีมาจันสันกุมองมีตาจูรุเย นั่นแสดงยิ่งมีว่าจะเดินกันสักกันลู่เดินไปเอ๊ะทำไมสุริธีระวาระปริยริสัตย์นั้นได้เป็นบุรีมาว่าสุรมุจจะกงโตตั้งอารมณ์เลี้ยงเจ้าตัวเชื่อมีดูอีปริยปริปักกิสะท่านเวียเวสตูปิสยาเนี่ยลู่เดินเดไปเด็กกูมานี่อ่องเป็นหลังสรุปเลยอะไรเลยเฮ้ยนี่มันนั่งกูนี่อ่องหลังบุ นี่องเป็นหลังที่อาจารย์นี่ปีท่าว่าเลยแล้วนี่องเป็นหลังสุดเลยว่าเสียชีวิตเนาะยี่สิบปีแล้วคุณว่าเราทอดจีองสู้ไปเลยแต่ตอนอ๋ออีเนี่ยนี่องเป็นหลังนี่เป็นหลังกูนี่องเป็นหลังสิบเอ๋ อะไรที่ตัวจ้าเนี่ยที่อาตัวเนี่ยสิ่งส่วนใหญ่เด็กก็โลกมันเชื่อสิว่าช่วยวิสัยจะเป็นเช่นเช่นมากมันเข็นด้วยนั่นแหละเป็นเลยโยมามีโอเจเนสก็ลงดีอ่ะคลานลงลงทุ่มยาเด็กทุ่มยาเด็กงาบ้าอายุก็คงลงไปนี่สันเนี่ยดูใครเนี่ยนั่นแหละว่าสมัยสุดท้ายแต่แม้เราจะเชื่อได้บ้างไหม ทุเบสุเรอายุนี้มีเดสุเรอายุนี้ทุเบเดงาว่าอายุกงลงเบอันนี้สันเนี่ยดูใครเนี่ยนั่นแหละทั้งหมดสมิเดซาตาลีนี่องเป็นแลนช่วยเนี่ยอันนี้มาบาปาเลสโรโลกิซีเซนด้วยเย่ยีเนตูเรฮะมาอะไรด้วยอันนั้นจะไปซีทากอะไรมาเปล่าเปล่าเลยโลกิซีเซนนี่สุดาเลย อีน่าจะเลยเดี๋ยวยีเนี่ยมาเสียบินทากอะไรด้วยบาบรู้ว่ามาเล่นไม่จริงอยู่เลยอีเสียเลยยี่ปุ่นว่าได้มาหรอซาดาที่ไรนะตอนที่อะไรมาโมเอจิมูเร่ถ้าจะเล่นเลยจะขาดยังจะรอเลยยาวแล้วจะบาร์เลยถ้าเกิดพี่เชื่อว่าเอลูลูมือจะรอนานๆแล้วที่จะเกิดเบอร์เลยตัวยาวแล้วเลยเดี๋ยวจะบาคิสอะไรเลย สิลากูยังเนี่ยจงรู้เวลาละดีนะทำไมยังลาละตัวเอลูไม่เบียวเบียเสียรู้ด้วยยังเนี่ยใส่ตะกุนละดูจีเลยตัวปิดรูว่ากรอไว้เขามาบ้านเสียมีชีวิตเดียวโอ้โตยว่าสนับบุกอะแต่ไม่ได้บ้านไม่ด้วยอะไรดีละไม่รู้เรื่องเงินเนี่ยเนี่ยเมียกว่าแล้วหลังตายอาบ้าไปสุดท้ายไอ้ก็ไม่เลี้ยงเลยเชื่อเสียจริงอยู่ใช่ไหมเชื่อไม่ยอมนะ ไปดีจริงๆอยู่บ้านลูกเชื่อไปดูงบีลูกเชื่อไม่ดูงบีลาลูละแทนตัวลูกอยากเข้ามาตัวพี่มีเรื่องสักกะเตรียมดีๆลูกลูกจะเสียรู้ว่าถ้าเกิดเชื่อได้เชื่อเสมารูปไปนี่ก็ต้องมาเลยฮะจีฮะลูกชายละโอ้เบ้าจอมาจีนะบ่อยนี่ก็ไม่บูมารูปไปนี่ก็ต้องเกิดนิโก้นี่มาเลยทำไมยังเลี้ยงอยู่ขอร่าอะไรนี่เป็นเสียงแบบนั้นมาจีฟิดว่า นอตยาริวเลยขอทาบีมันไม่มีเดือดเนื้อส่วนพิจารณาไปจ้าละไอ้ตัวก็ขอเนี่ยเลี้ยงเฉยๆเลยอสงเล่าบีบีเลยปูดาอีดาก็คงไม่ได้พ่อแม่มาพิจารณาแล้วตัวก็ตัวดีละเนี่ยนี่ว่าตัวตัวพิจารณาแล้วไอ้ว่าสารสิ่งใดก็ไม่ได้ที่ฮักกูจะคุยลาบีเลยมารูปเป็นนี่ก็ตัวแต่กูก็ต้องละทำไมสิจะคุยเรื่องอะไรได้ ปีตัวพี่ตัวเบี้ยวละตู้สิเทียมาเลยบาดูข้าเลยจงยงบรูพี่เลยกูทัวร์บีลาเลยบอกว่าท้าวเนี่ยป้าบ้าพี่รู้ตู้ตีเลยบีเลยไอ้หมาเนี่ยประมาทอะไรทำไมอยู่ตู้ทำไมตู้ช่วยมาเลยตู้ทายเลยเชียร์เราเกรเชียนกันไม่รู้ป้ามาเกี่ยวเกรเชียนเนี่ยเนี่ยดีข้าเนี่ยรู้เจ้าเกรเชียนไอ้เกรเชียนสุรากาปีนี้ดีทำไมอยู่ ไอ้กระเช้าเลี้ยวซ้ำมาลุ้นอะไรเด็กข้ามาไม่ใช่เลยเอาบ้ามาลาอุสโรดีกว่าว่าพี่รู้ว่าเด็กเต็มยัดเต็มเต็มยูเวสุบีโร
Eri guna paramatta dhamma yong, pinya dhamma yong ma, ubarana khana, same, same, so pshatware lo. Gitu abhi? Paramatta dhamma yong, dhamma yong ubarana khana, pinya di dhamma yong, era biro ma, eri ubarana khana o nal evi peta nai dhuayin anu paran dhamma yong pshate lo, dhamma yong limyu. Takha ma me, me in pshye jen lung lung li, ma bode chaita me wa, me kuro shira wa kwa lo pong yidwa wa la tuila yin turo raga che aswa kaleya meita ko bergama ga bhaluwa me bhari lu jen le buru ma dine jen ma biobu kuma tami yao pa nyama yin ni rama biobu da zain o hui yo we turo raga che aswa kaleya meita ko da ame ya ten bhi thara puzo amyan lu leso mo shakho go shakho thai ta gong shi yam me yin pi mien pi nyan ta tan wa sana ko nen nela we me ganda ko alu gong ni shi yam tato nene ko san sa la Oma temi li, ko nyama ko temi ba be. Toko nyi mau yulai de, oma. Ada no? Ani mumu domu muswe, asko sero mai sero lom nyanu de. Tato tu tu nyi mau no kuna be ore ko temo nyiru. Ero cengjeng a tenshen a nyi mau leta dome so to sen sa de di ko mai ma di shok ma la. Jatau malah, payai malah, luzulah, bawa, tepuk alung alaya lali. Mimat dia kau jauh jadi aku jadi so tepuk alung alaya. Lingkung mesungah allo, mimat dia le, tu ya kuat le, kaya kan sih kau negar le, senja tu kuat. Inang jabi masuk, inang payah di semeni sotu, pihup tu ketua. Tepuk alung alaya. Senjata, tuikhoal, dah menurut lumuye kisah ni bu, kami. Dengan ini dua musia, demi dari wadah lau jinu de, cengkat de, ujolun ini inang jare, mad walu peya, ari lu tuik surabe, ni mau ne inang jare, cengceng langgure, tepoa bu, tiang tiduan lau lekang, ku tiduan lekang, kisah piba. Tapi di gua gua senjata. Siapa orang bahagia, kau yang segera disuruh. Tanah yang itu kurang alai dah. Alang cici kan ada, kau cici kau. Biar orang itu dulu ni biar orang jangan mohalah. Tahun sana beri gigi orang. Ngakana ngapiok ni. Siapa yang tanya ngah, tahun yang biar bunuh bayi mah sahilu thagai jenilu. Ngale biar orang jadi mewati dah pijin yang. Ngamoye cang dina bayi mah demi jadi sahilu thagai mukusari ini, ku ini, ini, ku ini, ni dan ini. Kalau ini tu dia leka, mesin yang nolok. Komputer amnya udara yang ngapian cing agam, mesin yang nolok. Bazi lek, kalau kita pasak pak, jinu aji amnya tu dia leka, lemah dia mesin yang nolok. Balu amle, pibili kuaji lek. Jauzi hari, suzi hari, jiz hari, amnya aji silo. Kupio kebi, poni dua aku kuwe me, sike me sura. Tanah yang itu kuno alai dah, alang jiz kanare. Tiada mesin nolok. Tujuan mesin halu, lini urari, bahaya dah bahaya bu. Asuhan dia, eri kau ni mesir aku, tu di negara ini tuan men, pi tuan bi. Asuhan kau yang tuan ni, bawa kau yang, tanah yang kau yang sama dia suari sura, okay. Malay kita cakap, nama nenek saya tuan pi tuan, tu pun lembut dia aku. Bawa tanah dia jalan, alamu. Tapi yang mesti apa ya, tuan mana ada mana soi ni ayam biru. Aneka jadi tanda dan tanda wajda ane bidang. Perangsa korang, ni ni lima bulan. Aneka jadi tanda dan tanda wajda ane bidang. Kagaran kewajdan untuk jadi puna puna. Mereka, mereka, mereka. Tuan lah tu siapa dia? Nek siapa? Tiada orang nek. Mereka orang tu apa yang dia? Guru, no. Saudu, ngan saudu dia mah. Amiru itu saudu mana nek? Utama ni leh yeri nanti mana? Ini kerja ni, tiada orang aneh sohiro. Nanti lo depan itu sah. Apa itu demi yang layi ini, yang itu ada tu lagi. Sam, ekhel ini yang ada, betul ke? Kalau ini aneh keliru, macam tu cuma orang yang. Minukan, angkara najis ni dek. Hei, wargani. Tanah mada nih lo, magau mesin. Tanah mada bu. Bayar sedihkan le, debung debung ini ibu jawab ane, mimi jawab ane, mimi jawab ane, takhu jawab ane, cakap siapa ni? Debung debung mana? Ada, mimi mimi dek.
ေးဝက်ကလေးချက်သားဝက်ကလေးရဲ့တဏှာမတတ်နိုင်လို့မကုံမစင်ဘုရားဇက်တွေကလည်းတဘုံတပင်တဘုံတပင်တဘုံတစ်ခေါင်းရည်နဲ့ငါဘုရားနာမခါစားကပြင်မသွားနိုင်တဲ့ဟဲ့ငမိုက်သားဝက်ကလေးလို့ဖေရအဲ့ဒါအမေရဲ့အမေဒေါ်တလအနဲ့လေးသူရကြတာလေးပဲမနဲ့တိုင်းဆိုတော့မမေးမိလိုက်တာပေါ့နော်တော့မင်းတို့လည်းပြောတယ်ခုငါတို့ပဲကြီးမမေးမိလိုက်လို့မပြောမိလိုက်လို့မသိလိုက်တဲ့အကြောင်းအရာတွေတမိုင်းမှတ်တမ်းမှာပျောက်သွားတယ်အဲ့ဒါမျိုးပေါ့နမူနာတစ်ခုပြောပြမယ်ဒါတော့ဟိုဆရာတော်ရဲ့အဲ့ဆရာတော်လည်းမရှိတော့ပါဘူးပြေကစောရီကောင်ဆရာတော်ဘုရားကြီးတောင်မြင်နဂါအတော်စတတ်တာအဲ့ဒီတောင်မြင်နဂါဆရာတော်ဖိနှမ်းမှာဥတုနန္ဒအသူကသူကတော့ဥတန်ဆိုပြီးမန္တလေးမှာသူလည်းဆုံးပြီသူချောင်းနောက်တွေပြေးတယ်တပြို့လည်းစိတ်ဥကောသန္တာပြောတော့မှဗျာမမေးမိလို့သူကဆရာတော်ကြီးကိုထောင်းပေးတယ်ပေါင်းတယ်ဥတေဇောတာရသူကနိုင်ငံသားနာကဆရာတော်အလွန်ကြည်ညိုစရာကောင်းတဲ့ဆရာတော်ဆရာတော်လည်းရှိတယ်ဝင်းရဆရာကြီးဝင်းအမောက်စိုးရီကောင်ဆရာတော်ဘုရားကြီးကတောင်မြင်နဂါနောက်ပြင်ကြားသူသွားတယ်နောက်ပြင်မှာဝေယံဘုံသာဥက္ကလျာဏနောက်ပြင်ကြားတောင်မြင်နဂါဆရာတော်ဥတည်စနေရအနောက်ပြင်မှာစိန်တလုံးတောင်တမန်ဥစိန်တာတောင်မြင်မှာကြည်တလုံးရွှေဆောင်ဆရာတော်ဥကြည်အဲ့လိုတွေရှိရတလောက်မှန်လေးထဲမှာစာကြော်ကြတယ်အဲ့လိုလာတာတောင်မြင်နဂါအောက်သားဆိုတော့ညာဘုံကြီးတယ်ဒီကောင်ကွာတယ်လာပြီးမန္တလေးမှာလည်းအုတ်ကြမျက်ပေါက်ကများတယ်အန်ဒီဆွေရအဲ့လိုပြောလို့အုတ်ကြမျက်ပေါက်ဆိုတဲ့စကားနှိမ်လိုက်တာပေါ့ဒီပဲဘုရားအုတ်ကြမျက်ပေါက်ကကြော်ကြနေတာလေလို့တောင်မြင်နဂါဆရာတော်ပြောတော့သူတပည့်တွေကလာပြောတယ်ဆရာတော်ဘုရားအညာဆရာတော်ကအောက်သားလည်းပြတယ်ဆရာတော်ဘုရားကိုတောင်မြင်အဲ့ဥတေဇနေရဆရာတော်ဥတေဇနေရကိုအုတ်ကြမျက်ပေါက်လို့ပြောတယ်ဟာငါကဘာကြော်နိုင်ငံကြော်တော့မယ်တဲ့အဲ့ဒါပဲဘာဖြစ်လို့လဲတဲ့မြဲဆိုတာမြေကြီးပေါက်တာကွာအုတ်ရက်တက်ပေါက်တယ်ဆိုတာတတ္တိရှိလို့ပေါက်တာတဲ့ငါနိုင်ငံကြော်တော့မယ်အဲ့စကားအရာတဲ့ကောင်းတာယူဆတယ်မင်းကလည်းအုတ်ကြမျက်ပေါက်အုတ်ထဲကိုတက်မျက်ပေါက်ရတာတတ္တိရှိလို့ပေါက်တာအဲ့ဒီဆရာတော်ဘုရားကြီးကဘာကြီးမှာထောင်းပေးနေတယ်ဆရာတော်ဘုရားကိုနှိပ်ပေးနေပေါ့တိပိတကမင်းကဆရာတော်ဘုရားကြီးသုံးပါတပါးတော့သူတို့ကိုယ်တိုင်လည်းမှတ်မိတော့ဖျားပုံတက်တဲ့သူရသနာသေပြပေးတယ်ရေးတယ်ဆရာတော်ဥောပါသာမင်းကဆရာတော်နောက်တစ်ပါးတော့မှတ်မိတော့သူတို့တော့မှတ်မိတယ်ငါလည်းခလေးရင်ငါကိုရင်လေးအဲ့ဒီဆရာတော်သုံးပါတက်လာစောရီကောင်ဆရာတော်ဘုရားကြီးကဝင်ရမောက်မင်းကဆရာတော်ကဆရာတော်ဘုရားတဲ့ဆရာတော်ဒီပါတီတစ်ခုကတိတ်ပြီးတော့အဆင်မပြေဘူးဘုရားတဲ့မင်းကဆရာတော်ကရှောက်တာအဲ့တော့ဒီမှာထိုင်နေတဲ့ပုံကိုယ်တွေကငါတို့ဆရာတော်ကြီးပြေးစောရီကောင်ဆရာတော်ကြီးကစတက်တက်လာမင်းကဆရာတော်နဲ့တွေ့ပြီကွာတို့ဆရာတော်တော့မှားများမှားသွားပြီလားဆိုဆရာတော်ကဝင်ရလေးမောက်ရနေမဝိစိတ်တဲ့ရွတ်လိုက်စမ်းတယ်ဆိုတော့ရွတ်ပြတယ်သူကဘုန်းကြီးရှိမှစာရွတ်ပြတယ်ကိုရထိုင်မမှန်ဘူးလေတဲ့ပါဠိအနေထားမလှဘူးဆိုတော့နေစိတ်လေးနဲ့ခုသွားတယ်မင်းကဆရာတော်သူတီဗီတွေကလေပြန်ဆင်းသွားတယ်အဲ့ဒါဆိုတော့ဆရာတို့ဆရာတို့ကြီးများမှားပဲပေါင်းတဲ့ဆရာတော်ဥတီဇောတာရကဆရာတော်တော့ဒီတစ်ခါတော့တီဗီကနေတွေးလိုက်တာပဲတီဗီကဆရာတော်ဆရာစာတက်ပေးတဲ့ဆရာတော်လေဆိုဆရာတော်အဲ့ဆရာတော်သုံးမှပြန်ဆင်းသွားတယ်နောက်တဏ္ဍာရီတော့ပြန်တက်လာသင်ငန်းတဲ့ဆရာတော်ကြီးဖရာ6တော့ကတော့ဒီလိုမှားသွားပြီဖရာတဲ့ဆရာတော်ပြောဟိုကစာအုပ်ကြီးပြောတာဒီကအလွတ်ပြောလိုက်တာဆရာတော်ကြီးယူဆလိုက်တဲ့ပါဠိကအမှန်ပါဖရာတဲ့ဒီလိုပြန်ဆင်ញင်လိုက်တဲ့အခါကျတော့အဲ့ဒါပါပဲအဲ့ဒါပဲတခါတည်းရံမှာအဲ့ဒီသဘောလေးတွေရှိတယ်ဘိဒကစာပေတွေကိုတီးဖြတ်နေတယ်တန်ခါရံတင်ရတော့မယ်အဲ့ဒီဘိဒကစာပေတီးဖြတ်တဲ့အဖွဲ့ဟာဒေါင်းတောင်ဆိုတာပြောပြအောင်မယ်ဒါဒေါင်းတောင်ဆိုတာဒေါင်းနေရတမင်ကတောက်မြောက်ကကျိုးခွေဆိုတောက်နဲ့ဒေါင်းနေရဲ့အချင်းဟာအိတ်ခံနေကြရင်သူတို့သားသမီးတွေကိုခေါ်တယ်ပြန်လာတော့အဲ့ဒါကိုဒေါင်းနေတောက်တယ်လို့ခေါ်တယ်ရှာတာတော့ဆရာတော်ကသနာเจ้าကိုရှာတာဒေါင်းကိုတောက်တယ်ဆိုတော့ဒေါင်းတောက်တယ်ဆိုတော့ရှာတယ်လို့ဒီပဲရပါတယ်ဒါတော့ဒါမြန်မာစကားဒေါင်းတောက်ကြတော့အဲ့ဒီဆရာတော်ဘုရားကြီးအဲ့လိုစဉ်းစားနေတာမရအဖြေမပေါ်ဘူးဒါအဖြေတော့မပေါ်ဘူးလက်ရာဒါယကေဆိုတဲ့ပမောရိတာစသည်ပါဠိရအနဲ့တော်ပေးလိုက်တယ်ဒါပေမဲ့သူတို့ကိုယ်တိုင်လည်းသိတယ်မလှဘူးမှားနေတယ်တိတ်မဟုတ်ဘူးဆိုတော့သိတယ်ဆရာတော်ဘုရားကြီးကိုယ်တိုင်သူတို့စုံစမ်းလို့မရအောင်အဲ့သူတို့အညောင်းမင်ရပြီဆိုပြီးဆင်းလာတော့ဒီနေ့ပမောဆရာတော်လေးတိုင်တော်သားကဥက္ကရာဆရာတော်ဖြစ်မဲ့ဗမောဆရာတော်လေးကရေချိုးမှုလို့ဖြတ်သွားဟာနေတော့ဥက္ကမာရတဲ့ခါနေစမ်းမအောင်တဲ့ဒီပါဠိဒီလိုစဉ်းစားနေတာကြာပြီတဲ့ဟိုကအဲ့ဒီဖုံးတော်ကြီးတွေခက်စဉ်းစားနေတဲ့ပုံကိုရေချိုးကနေတပတ်တင်းမိုင်လေးတင်ပြီးတော့တစ်ချက်လှည့်ပြီးတော့ဖြေလိုက်တာကိစ္စပြီးသွားတယ်တိုင်းမှာအဲ့လိုရှိတယ်ဒါလက်ဓုအာရယကေဖြစ်ရမယ်တဲ့လက်ဓာတတ္ထာရီကိုင်းလက်ဓု
ကတူတို့တတ်တတ်ထူနေအတူတူပါပဲဆိုပြီးတော့ဆရာတော်ဖရာကစာမိုနီယမ်မိုနီယမ်ဝီလျံဂျာမနီဆရာတော်ရှင်မလည်းရှိပါတယ်တာနာတက္ကသိုလ်တွေလည်းဆရာတော်တုတ်အရအောင်လုပ်ပြီးတော့အဲ့တော့ဗမာဘုရောမဟုတ်ဘူးနိုင်ငံသားကြီးတော့ဂျာမနီစာမိုနီယမ်မိုနီယမ်ဝီလျံစန်စကရစ်အင်္ဂလိပ်ဒစ်ရှင်နရီတက္ကရာနဲ့အင်္ဂလိပ်ပြီးတယ်အဲ့ဒီမှာဘယ်ပါဠိတွေကဘလို့ဆိုတာသူတို့သိချာသူတွေတနာလုပ်တယ်ပြောလို့ရတဲ့ဘောကအဲ့တော့မမေးနိုင်ဘူး။ဘမောမေးလိုက်လို့အဲ့ဒီပါဠိတကူအမှန်ရလိုက်တယ်။မြင်းကုန်းဆရာတော်ဖရာနဲ့အဲ့ဒီပြေဇောရီကောင်ဆရာတော်ဖရာကြီးနဲ့သူတို့နှစ်ယောက်ပြောလိုက်တဲ့ပါဠိကဘယ်ပါဠိလဲသိချင်တယ်ဆို။ငါကလေးနဲ့မေးတော့သူမမေးထားမိလိုက်ဘူးတဲ့ပြီးသွားတယ်။ပြီးသွားတယ်။ဒါကမေးပါလို့ဆိုတဲ့မမှန်ကန်ကန်မေးမယ်မေးပါမမှန်ကန်ကန်ဖြေမယ်မေးပါမေးပါတော့ပြောတယ်မမေးဘူး။ Okay?မာကန်တော်ဆရာတော်အရှင်သန္တကပြည်ဝန်သားဒုဥက္ကန္တဘုရီတို့ကိုစာသူကယူပသိတိပြန်တင်ပေးနေတယ်ငငယ်တဲ့သူစာတင်နေချင်းရှိတော့အဲ့ဒီတဲ့မှာဝိပ္ပန္နာသဝိပ္ပတိပါဆောင်တလုံးမရှိရမယ်ဝိပ္ပတိဝိပ္ပန္နာသမြုံနဲ့စကားပြောလဲဝိပ္ပန္နာသဝိပ္ပတိဆိုပြီးတော့ပါဆောင်ကနှလုံးမရှိအောင်တလုံးမရှိရမယ်ဆိုတော့အဲ့လိုစာချနေတယ်အဘယ်မှာဆရာတော်ဒီလိုစာကြည့်တောင်မြူဆရာတော်ကဖြတ်ဆိုတက်သွားတယ်ဘုန်းကြီးဘာလို့ပပတိနဲ့ပါဆောင်ဒွေးဖို့မလုပ်ရတာလဲလို့ဥက္ကန္တဘုရီတို့ကမေးလိုက်တဲ့ခါမှာတော်မျိုးဆရာတော်ကအဲ့အားလေးကိုကင်ပြီးတော့အဘယမဆရာတော်ရှိကိုတက်သွားတယ်ဆရာတော်ဘုရားဝိပတ္တိနဲ့ဝိပတ္တိမေးမနေနဲ့ဝိပတ္တိအမှန်ဝိရှိစေဗရတတိပစီဝိပန္နဆရာတော်တန့်ဖြေလိုက်တယ်ဘာဖြစ်လို့ဒွေးဘောမရောက်ရတာလဲလို့မမေးမိလိုက်တော့ဒီနေ့ချိန်ကြီးဖြေမသိဘူးအဲ့ဒါပါပဲအကြောင်းအရာတစ်ခုမမေးမိလိုက်လို့မမေးမိလိုက်တော့ဒီနေ့ချိန်ကြီးဖြေမသိလိုက်တော့တရားတွေပဲထုံနေလေကောင်းမယ်အခု तू ကသူ့တန်တဲ့ရောက် तू ကမထားဘူးဓမ္မယုံ၄မျိုးပညတ်တိဓမ္မယုံပရမတ္ထဓမ္မယုံဓမ္မယုံဥပါရဏခန္ဓာအနုပါဒံဓမ္မယုံအနုပါဒံဆိုတော့နိဗ္ဗာန်ကိုအယုံပြုနေကြပြီအနုပါဒံဓမ္မယုံပေါ့သူ့ရှင်လည်းသူကကျေနပ်သွားတယ်အဲ့ဒီအရာလေး၄ခုအတွင်းနဲ့ဘာအကြောင်းမှမရှိဘူးလူနေနေမလူနေနေခန္ဓာထားလို့သူ့ရင်ထဲမှာတရားတွေကိုဆွဲဆွဲမြဲမြဲအဲ့ဒီမရုပိဏိကတုတ်ကိုခေါ်တာတွေအကုန်နာဘူးပါလေတဲ့တည်တည်ချာချာလေးနာလိုက်တယ်တဲ့ခက်စောစောမှာအချားဆရာတော်ဖရာတွေဟောနာထားလိုက်တယ်အဲ့ဒီမှာအရှင်ဘုရား तू ကတော့ကိုယ်တော်အရှင်မြတ်အဆင့်လိုက်ဆင့်လိုက်ရှင်းနေတယ်တဲ့စက္ကုဇရူပဇာဥစက္ကုဝိညာဉ်နဲ့တင်တင်းသိဖတ်တော့ဟုတ်ပြီအဲ့ဒါပရမတ်နဲ့ဟိုဝေဒနာပစ္စယတဏဘယ်နေရာမှာနေအဲ့မှာအဲ့တော့ဝေဒနာထိအောင်ပြညာတတ်ပါဘုရားတဏဝဲကမှာပါရပါဒါပဲဘယ်ရန်ကပြညာတတ်ပါလဲသိရမယ်ဘယ်ဟာပါရပါလဲကိုယ်လည်းပြီးသွားပြီပြီးသွားပြီအဲ့ဒါပဲဒသနာတံပါရအဲ့ဒါပါပဲဘယ်ရန်ကပြညာတတ်ပါလဲသိတဲ့နေရာဘယ်ဟာပါတတ်ပါတယ်လို့အဲ့ဒီနှစ်ခု तू သိလိုက်ပြီတဲ့တိရတယ် तू ကတော့သူ့အတူနဲ့ငြိမ်းချမ်းပြီးတော့ဒီဘဝဒီခန္ဓာ तू တွေ့ရတာပြီးတော့ပါပြီအဲ့ဒါကရွှေလည်းမပါဘူးငွေလည်းမပါဘူးကားလည်းမရှိဘူးပစ္စံလည်းမရှိဘူးဒါဓမ္မအရင်ထဲမှာပြည့်တယ်တခုတော့ရှိတယ်ဗျာလို့ခမရတမန်အာပါဠိတွေရနေတာအလိုလိုရတာအရှင်မြတ်တရားရနေတာအလိုလိုပါဠိတွေရသွား तू ကအကုန်ရသွားတာပါဠိတွေမရုပိဏိကသူ့ तू ကမရုကပြားရေပိဏိကပြားရေခဲလေ तू ကအဲ့လိုရသွားတာတပည့်စီတရားနာလူကြီးတော့ဖြင့်ဟုတ်ကောဗျာ6ပြားမတန်ဘူးလို့သူပြောတယ်ရှိတယ်။ကိုငွေဆိုးတော့တော့မလာဘူး။သူအာစာလည်းရှိတယ်။ဒါသူပါလိုက်တယ်အကုန်ရသွား။ပြောရတယ်ပေါ့။အဲ့တော့တခုတော့တောင်းပန်လိုက်တယ်။ခမည်းကဘာမှမဟုတ်ဘူးလို့ပြန်တော့တော့အဆင်မရှိတော့။တချို့ဆရာတော်ဖရာကြီးဟောလိုက်တဲ့တရားမျိုးတွေ့ရင်မွေးပါမှန်းနဲ့ဗျာလို့။အဲ့ဒါတော့တခုတော့တောင်းပန်ပါတယ်။လူရဲ့အနေထားနဲ့ကြည့်ပြီးတော့လူအနေထားဆိုင်ကားသမားဟိုဘက်ကဘုန်းကြီးဓမ္မစရိယမားတော်ဝေဖန်လဲသေရောလေအဲ့ဒါအဲ့တော့ကျေးဇူးပြုပြီးတော့ဘသူမှမဆွေးနွေးပါနဲ့မဝေဖန်ပါနဲ့အသာလေးနေပါလို့ပြဿနာအဲ့ဒါပဲအဲ့ဒါပဲပြဿနာအဲ့ဒါပဲမဆွေးနွေးပါနဲ့အသာလေးနေပါနော်ကိုတင်ထွန်းတို့တို့တွေကိုတန်းဝင်းတို့မဆွေးနွေးပါနဲ့ဟိုနေ့ဖြစ်လို့ပြောတာမဟုတ်ဘူးဒီသဘာဝကိုမသိလိုက်လို့ရှင်တော်တော်လေးပဲခက်တယ်သဘာဝကိုမသိလိုက်ဟောခုနပြောသလိုပေါ့ဆရာတော်တခြင်းလေးခုဆိုရင်သာနီးအောင်ပင်လှမ်းဆိုတာရွှေတန်ညွတ်တခြင်းတချို့မှာတခြင်းလေးတွေကိုဝါသနာပါကိုအနုပညာဝါသနာပါဂီတဝါသနာပါအဲ့တော့နန္ဒမာတာတုတ်ကိုကြည့်လိုက်တယ်ပါရယနာတုတ်ကြီးကိုရွတ်နေတယ်ဝတ်တော်နမင်းကြီးအပေါ်ကဖြတ်သွားလိုက်တယ်ရက်လိုက်တယ်တရားကိုရက်ပြီးတော့မှသာရုခေါ်တယ်နှမရဲ့တဲ့ဘယ်လိုလဲဆိုတော့မှနှမညမလေးရဲ့တဲ့မင်းရဲ့ပေါင်းတော်ပါဆိုတော့စကားမြက်ကမမှုဆိုရင်အမေမှုဆိုရဲလို့ပြောပြီးတော့မှနင့်အဖေပါပြောတော့မြတ်စွာဘုရားကိုမိရတော်ဂေါတမီယာတားရဲ့တား
မေ့ရဲ့အဖေပါလို့ဆိုတော့စကားလုံးနဲ့တော့ရှင်းတော့ဆန့်ကျင်တယ်အဖေပြောလဲตาပြောလဲဆိုတော့အဲ့ဒီမှာတဲ့နန္ဒမာတာကမိမကိုညီမလေးရဲ့မင်းရဲ့အကိုကြီးပါလို့မပြောခေါ်တော့ကညီမလေးခေါ်ပြီးတော့မင်းရဲ့မောင်တော်ပါဆိုတော့ရှင်းတော့စကားဆန့်ကျင်သွားတယ်စာရေးနေနေတချင်းလေးတချင်းမဟုတ်ဘူးအသက်ကြီးတာတော့ဟုတ်ပါသလေးသက်ကြီးတာတော့ဟုတ်ပါသလေးသို့တော့ဘုရားဘဝဖျားကသူဘောကြားခဲ့ပြီဆိုကြာနေကကြာနေကရဟာလေးကဝင်လာတော့ဒီဖြေပေါ်သွားပြီလေအသက်ကြီးတာတော့ဟုတ်ပါသလေးအသက်ကြီးတာတော့ဟုတ်ပါသလေးသို့တော့ဘုရားဘုရားဖះထုတ်ဘောကြားခဲ့ပြီသမီးရဲ့ငယ်သောဖေဖေသမီးရဲ့ငယ်သောအာအနာရမေတရေကြီးကသောတာပန်သူ့သမီးကတကရာကသမီးရဲ့ငယ်တယ်ဒါပြောဒါတော့နန္ဒမတာကအနာကဝတ်တော်ကသောတာပန်တော့မောင်လေးပါလို့ပြောလိုက်တာအဲ့တော့အရင်နုပညာဒီသချင်းလေးရှိလဲဒါပဲရွှေလိုမရမှကြည့်လိုက်တယ်ငါကဂျင်းနေအကုန်ဇေဒီယန်64စုတရဟိုမဲခင်ရှစ်ပါဟိုကဖခင်က၈တောင်းလူတိုင်းမေးလိုက်တယ်အဲအဲ့ဒါမဲခင်ရှစ်ပါโอเคလူတိုင်းကိုမေးတယ်မှန်တယ်ကိုညီတို့မေးဖခင်ကြီးချပြလိုက်ရွှေလိုဖခင်ရဲ့ပနဲ့၈တောင်းတွေ့လားအာဒါဆိုတော့ချက်ချင်းပဲဖြစ်လိုက်တယ်မဲခင်ရှစ်ပါဆိုတာဘယ်တော့လဲဓမ္မစကြာဟောတာမားတယ်လေဓမ္မစကြာဟောတာဒါဖျားဖြစ်ပြီးမှာပေါ့မှန်တယ်မိခင်ရှစ်ပါဟိုမျက်ရှိစုပ်ကဖျားဖြစ်ပြီးပြီလားဘုရားစောလေဟာဒါနဲ့ဘုရားအဲ့တော့မျက်ရှိစုပ်ကျဲတော်မူလေးသည်သချင်းလေးရလိုက်တာဟော34အာဘုရား34တောင်ဓမ္မ15တောင်တောင်90ရှိမယ်ဩ34တောင်ခြေဝန်းမာတဲ့ပလင်တော့ပေါ်ထွန်းလာရေတရားတဲ့ပလင်ဒီပလင်ရဲ့မျက်ရှိစုကဖြစ်တာဒါဖះမဖြစ်သေးဘူးတော့အဲ့ပလင်ဖះရဲ့အခြေခံသည်ရှစ်တော့မျက်ရှိစုတချင်းမရဘူးလေတချင်းမရတော့မှန်တော့ခုနကမဂ်ဂင်ရှစ်ပါမှန်တယ်သို့တော့မဂ်ဂင်ရှစ်ပါဖះတရားဖះဖြစ်ပြီးတော့မှဓမ္မစကြာဟောမှာအခုဖះကိုမဖြစ်သေးဘူးဖះကမဖြစ်သမီးငါမထတော့ဘူးလို့ဖះမဖြစ်သမီးမထဘူးဆိုထိုင်လာတဲ့နေရာအဲ့နေရာဘောဒီပလင်အဲ့ဒီပလင်ပါလေမျက်ရှိစုကျဲတော့မျက်ရှိကျဲတာမျက်ရှိစုံကျဲတော့မူလီသည်ဩ34တောင်ကျေဝမတဲ့ပလင်တော့ပေါ်ထွန်းလာခဲ့ပြီပိတ်ပလင်ပေါ်လာတာလေအဲ့တော့အဲ့ရလေးကြောင့်အဲ့ဒီတခြင်းကြောင့်အဲ့ဒီဒိဗေရှင်းသွားတယ်ဒါပြောချင်တာအဲ့တော့ချွေုံဘုရားရဲ့ပနဲ့ထဲမှာအတ္တတိဏမုတ်တိယောဘုရားတိုင်းဘုရားတိုင်းဒီမျက်ရှိစုံပဲကျဲတယ်ကျန်တဲ့ပလင်အမြင့်နေအကျယ်ကြီးရတော့မတူဘူးသို့တော့အဲ့ဒါဒီအပရာဇိတပလင်ဘဂဝါဇိနရှင်သည်ပရာဇိတနာရှိသမီးဆင်တော်မူ၏ပရာဇိတာဒါဖြင့်ဒီမျက်ရှိစုပ်လေးခင်းလိုက်တဲ့နေရာအပရာဇိတာဘယ်သူမှမအောင်နိုင်လို့ပြောတာအောင်မြေတခုပဲရှိတယ်ရွှေရုံဘုရားမှာအောင်မြေအဲခုနကပြောတဲ့အာပါလေးဥပ္ပဥအောင်စေရက sorry အောင်မြေသည်နောက်ထပ်တစ်ခါနောက်တစ်ဖက်မမတင်းဝင်အောင်အဲ့ဒါမှအောင်မြေ no ပါပြီမှာတော့ဘောရီမဂိုက်ပလင်မြိုက်ကိုတိုက်ခတ်ယူမီစစ်ကြီးချီ၍ရှစ်ဒီညင်ညောင်းမြေပြင်ဆောင်မြချိန်မုံတောက်ခတ်တိုက်ခတ်လာသောမန္တသားဤကပရာဇယောဘုံရှိန်ကိုကြောက်တက်ကိုခောက်၍နောက်သို့ပြန်ဆုံရင်စမြုံကိုမတုံနိုင်ပေဘုံမလဲအဲ့ဒါမှအောင်မြေစစ်ဗျအောင်မြေဆိုတော့ငါတင်ပြလိုက်တယ်ဟဲ့ဒီဒေါ်မူဆိုရဲ့အိမ်ကိုနောက်ကတစ်ခေါက်တယ်အာငွေရလိုက်တာဟာဖားလေးကပြေးချရတယ်အန်ဒီမူမူဆိုရဲ့အိမ်လည်းကောဖားပြန်ပြီးတော့ငွေကိုပြန်လိုက်တယ်โอเคကဗာနီယာကဗာနီယာမသဘောကဗာနီယာမသဘောကဖားမွေရအမြဲနိုင်တယ်ကောင်းပြီအဲ့ဒီအောင်မြေဘုံတောက်တခါမွေရလည်းတက်မယ်ဆိုရင်ရောမေးလိုက်တာငကိုထဲမှာနိုင်ပြီးဆက်လက်နံပါတ်၁လေးအဲ့ဆိုအောင်မြေတစ်ခုပဲရှိတယ်ဘာမှလည်းဘောဓိပင်ရွှေပလင်အပရာဇိတာဘယ်သူမှမအောင်နိုင်တဲ့နေရာဒီဝေနာဝါမာရီနာဝါဗျမုနာဝါအဲ့ဒါပြောတာအဲ့တော့စားတော့နေရာအောင်မြေအများကြီးပဲနင်းလိုက်ကြစားရုပ်ရှင်ရိုက်မယ်ဆိုရွှေလုံးမြတ်တက်နင်းကားရင်အကယ်ဒမီမရပါဘူးဟုတ်ပြီနော်အောင်နင်းအောင်မြလာနင်းသွားတယ်ဟာလက်ဆက်စားအသင်းထိုင်းနိုင်ငံကဟာကင်းပါဝါအာမြန်မာပြီရွှေုံမရလာပြီးတော့အောင်မြနင်းတော့တခါတည်းအကုန်မန်စီးတီးတွေမန်ယူတွေအကုန်နိုင်ပြီးတော့ဆုရသွားလိုက်တယ်နောက်တစ်နှစ်တန်းဆင်းသွားတယ်တခါပဲမင်းတို့ဘယ်နဲ့အမြဲတမ်းအောင်မှာမင်းနဲ့မအောင်ဘူးလीလက်ဆက်စားစီးတီးလေဒါမင်းတို့ဘောလုံးဝဲဒါမှမင်းတို့လူငယ်တွေအသိမှာမြန်မာပြီလာပြီးအောင်မြနင်းသွားလိုက်တာအာရန်ကုန်ကမြန်မာပြည်အသင်းအောင်မြင်နေတာဘာမှမရဘူးရလားဘာမှမရဘူးတခါကျဗမာတွေကတော်တော်အောင်စရာကောင်းတယ်အသင်းလေးအသင်းသွားပြိုင်တယ်တမပြောတော့ပါဘူးအသင်းလေးခုသွားပြိုင်တယ်မြန်မာနိုင်ငံဒီစရုပ်ထရရခဲ့ပါဒီဟာမဆိုးပါဘူးကြည့်တော့လေးခုပြိုင်တာစရုပ်ကဆိုဘေချီးပေါ့တိတ်ရေးတယ်ဗမာကူလီကူမာဗမာ
တ်ကိုတိတ်လောက်တတ်တယ်ဘာလဲလဲဟိုမှာအာရှဆယ်ဆယ်နိုင်ငံပြစ်လိုက်တယ်အောက်ကရင်တော့ဒုတိယနိုင်ငံမှာရှိတယ်အောက်မှာဘရူနိုင်းမှာရှိတယ်ပြီးသွားတယ်တခါတည်းပြောတတ်တယ်သူအဲ့လိုကြတာပြောတတ်တယ်ကောင်းနာတာမပြောတတ်ရှင်းမယ်ကုလီကူမှာဗမာကဘာမှာတက်ပဲအလွန်ပြောတတ်တယ်အဲ့ဒါလေးနိုင်ငံသွားပြိုင်တာပဲဇရုဒရတယ်ဆိုတော့ဟာမစိုးဘောတော့နိုင်ငံကြီးအများကြီးထင်တာကြည့်တော့ပြိုင်တာလေးခုလည်းပြိုင်ဆိုတော့ဇရုဒပြီးသွားပြီဟိုငါတို့ငယ်ငယ်အဖေရတယ်ကျွန်တော်၄ယောက်ပြိုင်တယ်ကျွန်တော်ပြင်စမရတယ်ဟေ့အောင်မင်း၄ယောက်ပြိုင်တယ်ဘယ်နဲ့ပြင်စမရမလဲကျွန်တော်နောက်မှာကျွန်တော်တန်းရှိတယ်တန်းတန်းမရဘူးသူကလဲလိုက်တာကိုလဲလိုက်တော့တန်းအရင်ဝင်သွားသေးလားတန်းဝင်တိုက်ရတော့တန်းအရင်ဝင်သွားသူက၄ယောက်ကျွန်တော်ပြင်စမရတယ်တဲ့ဘယ်နှယောက်ပြိုင်လို့လဲတဲ့၄ယောက်ပြိုင်တာလေဟာသားရဲ့၄ယောက်ပြိုင်မယ်အနည်းဆုံးဇရုဒတော့ရမှာမဟုတ်ကျွန်တော်ကပန်းနေဝင်တက်တော့တိုင်းပန်းနေအရင်ဝင်သွားရတာဆိုတော့သူက၄ယောက်၅ယောက်ဖြစ်သွားတယ်အဲ့လိုဗမာအပရာဇိတာပလင်မှတ်ခဲ့ဗါရတယ်နောက်တက်တပန်3-3တက်လေးကိုအစိုးရသိမ်းလိုက်တယ်အဲ့ဒီဘီဝါကုန်းမှာဟောတက်မ90ကုတက်မ80ဆိုအလံလေးထောင်လိုက်တယ်နောက်တော့တဘုံကပြန်သိမ်းလိုက်တယ်တဘုံလံပြန်ထောင်လိုက်တယ်သူသိမ်းလိုက်ငါသိမ်းလိုက်အဲ့ဒါဆိုအောင်မြင်မဟုတ်ပါဘူးဗါရတယ်ဘောရီမကိုက်ပလင်မြိုက်ကိုတိုက်ခိုက်ယူပြီးစစ်ကြီးချီ၍ရှစ်တည်ငင်းရောင်းမြေပြင်ဆောင်မြချိန်မုံတိုက်ခိုက်လာသောမန္တသားဤကဘုံရှိန်ကိုကြောက်တက်ကိုခောက်၏နောက်တော့ပြင်းဆုံးရန်စမြွန့်ကိုမတုံနိုင်ပဲဘုံဘုံလေအဲ့ဒါမှအမင်းကိုဆရာတော်နဲ့ငါပြောတာမဟုတ်ဘူးတီဗီကဓမ္မဗန္နာဂါရီကဆရာတော်ဖျားကြီးကနောက်တော့ပြင်းဆုံးရန်စမြွန့်ကိုမတုံနိုင်ပဲအဲ့ဒီကုနာဘဂဝါဇိနာအရှင်သည်တနာရှိသမျှဆင်တော်မူသည်ပရာဇိတာပရင်ကိုယ်တဲ့အောင်မြင်တော်မူပြီဘုရားနောက်တဲ့တစ်ခါမရအောင်အပရာဇိတာမထဘူးဒီဟာလေးရဒီမြန်လေးရှိစို့ချဲလိုက်ပြီးတဲ့ဖခင်ကမဖြစ်သမျှငါမထတော့ဘူးတိတ်ကြိတ်အဲ့ပိုက်တော့ဩအဲ့လိုလုချင်လိုက်တာတရားမရရင်ဒီနေရာမထတော့ဘူးလို့ဒီလိုရမှာမင်းတို့ဇော်လင်းနဲ့ရဟန်းစာသောဆွတ်တနဲ့တွေ့တယ်လားတခါကြီးသမီးဖေရရလေတော့တော်ကြီးတယ်မပါဗျာတပိတော့ဒိုးနေလေတပိတော့သမီးလေးချိန်ဆန်မချိန်ဆန်ငကူးမောင်လေးကိုလေတပိတော့ဥကောသနာရှိမှာ12ချက်နဲ့ပေါင်ထားတာဟာ12နှစ်ကိုတစ်နှစ်တစ်ချက်လေအဲ့ခေပတ်စံတစ်ချက်ဘာပြန်ပြောစမ်းတခါကြီးတပိတော့ညီမောင်ပါဗျာမိမလည်းကြောက်ရတယ်ကိုတပိတော့အဲ့ခလေးလေးသွားရွေးမလို့သွားရွေးမယ်ပတ်စံလေး12ချက်ကိုအရှင်မရောက်အဲ့တော့နှစ်ခုသမင်းတော့သမင်းဒီကောင်တားလိုချင်နေတာပဲကြည့်တော့သမင်းတစ်ပတ်ဘယ်လောက်လဲဟိုကျွန်တော်တစ်ချက်ပေးပါမယ်မရအောင်နှစ်ချက်အမေကပြေးပါမယ်ဒီကောင်တောင်းသမျှပေးမယ်ဒီဇိုင်းပဲလို့တရာတရားရှိလာတဲ့အခါမှာနင်းနေလေတွေ့လားလူတူရဲ့နှမျိုးဖြစ်သွားတယ်ဟာကျွန်တော်လေးချက်၈ချက်ဟာပြေးပါမယ်ဗျာ30กว่าပြေးပါမယ်กว่า12ချက်กว่าမရှိရဘူးဗျာကုန်ပြီဗျာတဲ့12ချက်ကုန်ပြီနောက်ဆုံးဆိုတော့ထမင်းတို့12ချက်နဲ့10ဗျာလောက်တန်းနဲ့တပည့်ပဲဝက်လောက်တန်းနဲ့ထမင်းကို12ချက်နဲ့ရောင်းလိုက်တော့သိချစ်ဖို့ကောင်းငငယ်ရဆရာတော်ကြီးကပြောတယ်အဖေဦးသားမြန်ပြောတယ်ထမင်းလေးကကြည်ကြည်ညိုးတယ်ကဲတော်တယ်တောင်းနေမှာဘေးကထမင်းလို့ရတယ်ဘုံကြီးကလည်းနည်းနည်းရှာရှည်လိုက်တာပေါ့ဟာတပည့်တော်ဟုတ်ဝိသမလောဘတွေ့လားဝိသမလောဘသမားအဲ့ဒီဒုတိယရှည်ဝယ်လိုက်တယ်ပါဖေဟာဘယ်လောက်ပြီးရ12ချက်ဟာဖေဟာရေခရ12ချက်တော့ပြီးရထမင်းဟုတ်တယ်ဖေဟာဘာလို့မင်း12ချက်တော့ပြီးရတပည့်တော်ဖေဟာသမီးလေးကိုသွားပြီးတော့ရွေးမလို့ကျွန်ခံတာအဲ့ဒါ12နှစ်တောင်ကျွန်ခံတဲ့ပတ်စံလေးရွေးမလို့ပါအော်စိတ်ထိသွားတယ်โอเคကောင်းပြီဖះမဖြစ်သမီးငါမထတော့ပြီလို့ရမ်းတာမဖြစ်သမီးငါမထတော့ကြိုင်တယ်အကိုင်ငါတော့ကြိုင်တယ်လို့ပြောတယ်ငါငငယ်လည်းဟောဘူးတယ်ကဲတကသွားတော့ဒီတကကိုသူဟိုရောက်တော့သမီးလေးမယွေးနိုင်ဘူးလေပြန်လာတနာစရာလေးဩအဲ့ဒီမှာတဲ့ဘုန်းကြီးများရဲ့ချီးမြှောက်တော့အဲ့ဒါပါပဲအများကြီးတော့မလုံနိုင်ဘူးကျွန်တော်လည်းလုံပေးနိုင်တယ်လို့လုံပေးပါတယ်အများကြီးတော့မလုံပေးနိုင်အများကြီးတော့မလုံနိုင်အများကြီးတော့မလုံနိုင်ငါတစ္ဆာဆိုးပါတယ်ငါစာလဲရေးတယ်ဒီလက်ကလေးကဒါလဲလှုပ်တယ်ငါလက်လေးလက်အယူလေးကနာနေအဲ့ဒီလက်အယူလေးနာတော့တဲ့ထီအောင်ကျွန်တော်လုံနေခြင်းသည်မြန်မာနိုင်ငံမှာရှိတဲ့မြေကြီးလေမီဓာတ်ကြီးလေးတွေနဲ့ဒုက္ခတစ္ဆာရောက်တဲ့သူတွေကေလိုဟာဤအဲ့ဒီရဲ့အတွက်ကြောင့်အကျွန်ုပ်ဆွမ်းတင်ငန်းကြောင်းစီနဝကမရလို့ချင်းအလင်းမရှိပါတစ္ဆာတော့ရှိတယ်တစ္ဆာတော့ရှိတယ်တခါတည်းကျော်ရဲ့ယုံရင်လည်းယုံရင်ယုံမယုံရင်နေအာကြီးယုံရင်ယုံမယုံရင်နေကြည့်တာကွာလို့ရအောင်မနဲ့မက15 16မိုးသီးတန်တော့ရမယ်ပြောထားတယ်ကွာလို့ကြည့်တာလောက်ကြည့်လောက်ရဲတယ်ဟဲ့အာကြီးကြည့်တာကွာအဲ့ဒီမိုးငါတားမယ်ကွာလို့လက်နဲ့ဟလိုလုပ်လိုက်ငါတားမယ်ငါတစ္ဆာရှိတယ်မေးပါစေအောင်ကြိုက်တဲ့ခြေနဲ့ချောင်းတတ်တည်ရှိ
မအသက်နဲ့ချင်းရဲ့မနေ့ကသာသနာတက္ကသိုလ်ကကိုရော်ရီပြောတယ်အရှင်မင်းတို့တပည့်တော်လေးမန္လိသာနာတက္ကသိုလ်ကပါမောခတ်ချုပ်ဆရာတော်ဒေါက်တာကေသရနဲ့တကွအရှင်မင်းတို့အရှင်မင်းတို့ကိုနေ့စဉ်မပြတ်မေတ္တာပို့ခဲ့ပါ၏ဤသစ္စာမှတ်ပါ၏တို့ဆရာတော်ကြီးလာရောက်လာကြတယ်ဗောနော်တဝါဆိုသင်္ကန်းတစုံစီဝတ်စုံတသိန်းစီနဲ့ကတ်လိုက်တယ်တန်ငါးငါးပါပြုတ်လို့တဲ့ဘောအဲ့တော့ငါမဟာပထဝီနှစ်သိန်းလေးသောကြီး၄သိန်း၈သောမီ၉သိန်း၆သောလီတသန်း၉သိန်း၂တောင်းအဲ့ဒီပွားများတဲ့ကုသိုလ်များသည့်36သိန်းသောကုသိုလ်များသည့်ဘုရားကုံတော်များသည့်အကျွန်ုပ်ဤကြောင်းဆောင်းသင်္ကန်းကြောင်းစီလေးတွေသောပစ္စည်းတစုံတရာတွက်မဖြစ်ပါစေသတည်းတိုင်းသာပြည်သူတို့ကြုံတွေ့နေရတဲ့ရေဘေးမီဘေးလေဘေးဘေးအန္တရာယ်ကျွန်ုပ်နိုင်သလောက်အများကြီးမရဒါပဲအဲ့သစ္စာပဲအဲ့တော့ဘုရားကအော်ခုနပြောဖျံမဖြစ်သမီးငါမထတော့ဘူးလို့ဒမီစီရီတို့၁၂နာရီထိုးပြီးတချိန်တစ်ခါမှဘုန်းကြီးဆိုတာကျင်းတယ်ဆိုပြီးတော့ကျွန်ုပ်တချိန်တစ်ခါမှကျင်းရင်မရှိခဲ့ပါဘူးဤသစ္စာမှန်ပါကြီးမကျင်းတော့တစ်ခါမှဥပစာရတော့မကျင်းဘူးတစ်ခါမှမကျင်းဟိုဒေါ်ဒေါ်အေးမြန်တော့မှခလေးရေနင်းနေပါနားလိုက်ပါအဲ့ပါအဲ့လေပေါအောင်လားပင်မနေမယ်ခုနလည်းစာထိုင်ရေးတချိန်မှမကျင်းခဲ့ဘူးပေါ့ဟုတ်ရဲ့အဲ့တော့အဲ့ဒီရဟန္တာမထေရကရဟန္တာဖြစ်မဲ့မထေရကဒီကိုတော်ဒီလူကိုချိမြောက်ဖို့အတွက်သူ့ဆွန်လေးစားပြီးအရက်တဖို့မှမရရင်ရဟန္တာမဖြစ်သမီးငါမထတော့ဘူးလို့ပြီးသွားပြီရဟန္တာဖြစ်သွားရဟန္တာလည်းဖြစ်တဲ့ဖြစ်ကိုငါ့ရဲ့အလောင်းတော်ကိုအဲ့ဒီဒီကောင်မောင်းညီညီမောင်းကြွမှထိမှကြွစေတည်းဒါပဲကွာတော့ထားတာပဲအဲ့လိုသိဖြစ်ချင်တော့ပြီးသွားပြီပြီးသွားပြီအဲ့တော့မှသူရောက်လာတော့မှဟဲဟာထတပည့်တော်ဆွန့်ကလေးတဲ့ဘုန်းကြီးဟဲ့ဘယ်လိုကလေးတဲ့ဥက္ကောသံလောက်ဟိုနေ့လေဟိုကြမ်းသင်းရင်လေးကိုရွေးမဲ့ပတ်စံဟဲ့ကျွန်းမေ့ပါမအားလားတထေချက်ချင်းချမ်းသာတော့အဲ့ဒါအခုလေနီးအောင်နာနီးအောင်ပင်လှမ်းဆိုတာခုနပြောသလိုထူးမြတ်တဲ့ငါးပါးအာယုံအကုန်လုံးပဲအနိစ္စနဲ့ဒုက္ခကိုခြံဆရွေးအနတ္တသဘောဆိုမိတယ်တော့ကောင်းတဲ့စကားလေးလောကီစီစဉ်ဆိုတာရေးအိမ်နေပါတဲ့ဆရာတော်ကဒဂွန်နိုင်နဲ့ပန်းတင်ကုန်ရောက်နေတယ်အခုရေးနေတာမဂ်ဂင်ယထာအောင်းယရဏအလန်းနဲ့နောင်အနာကစတမီပြပါလို့နိဗ္ဗာန်ကိုရွှေပြီးမြက်ကိုပတ်ဖို့မီရောက်ရပါလို့ဤရှင်ဖရာကောင်းတချင်းစာသာတချင်းတော့တချင်းပဲတချင်းတော့တချင်းပဲဒါပေမဲ့ခုနသူပြောလိုက်တဲ့စကားလေးတွေမှာအော်တကဘာလုံးရှိသမျှစပူမီတခွင်းဝဲမြင်မြင်သမျှတော့ဘဝအစဉ်မတီးတယ်ဘဝဘမဘမလဲကောင်းအောင်မမြင်စပူလေးတကြွန်းလုံးမှာရှိတဲ့အရာတွေဘမများထာဝရတီးလို့လေတော့နိဗ္ဗာန်နန်းကိုနီးအောင်ပင်လှမ်းနေပါလေဒီနေ့တရားကောင်းစဉ်ကဘာတယ်လဲနိဗ္ဗာန်နန်းနီးအောင်ပင်လှမ်းတဲ့ဥကျော်လွင်ဒေါ်မမူဆွေတို့ရဲ့အဲ့တော့ကျန်နေနှလုံးသားဝယ်ဖျားတယ်လေနေဖျားတယ်အဲ့ဒါရေးနေတော့ပန်းတင်ကုန်လို့ပန်းတင်ကုန်ရောက်နေတာပန်းတင်ကုန်အဲ့တော့ပန်းတင်ကုန်ရောက်နေတော့တချို့တချို့နေရာတွေမှာတို့တရက်နှစ်ရက်လောက်ကြာတယ်ပန်းတင်ကုန်ပြီးလို့ရှိရင်ပြည့်စရာက30ပြည့်စရာ30ရှိတယ်ထိုးခြားခြားနေဘောကဖျားရှင်ပွင့်တဲ့နေမှာတဲတဲ့ဖျားကပြည့်စရာ17ဆင့်ဖြစ်နေဟာသွားတာပဲသိပြီလေပြရှာဘုခတ်သွားပြီပြည့်စင်30ကအကုန်လုံးပဲကာမတဏဘဝတဏဝတ္တဏဓမ္မစရီတို့ခေါ်လာခဲ့တယ်အခုပြည့်စင်17ဆင့်တွေ့နေတယ်ဟာတေဟာအော်အဲ့ဒီမှာပြည့်စင်17ဆင့်တွေ့နေတော့မှအော် steps of the body checked ဘောရိတ္တတို့ရဲ့ခြေလင်းတွေဘုရားလောင်းတွေရဲ့73ပါးသောစိတ်အခြေအနေကိုဆိုလိုတယ်တဲ့ဒါသမာယနာဖြစ်သွားပြီကာမတဏဘဝတဏဝိဝတဏဆိုတဲ့ပြစ်စင်30ပန်းတင်ကုန်ပတ္ထနာပြီးရင်ပြစ်စင်အကြောင်းခံမဲ့အာကြည့်လိုက်တော့17ဆင့်သူကစာရေးတာပြီးအကုန်ရေးပြီဆရာတော့တွေ့သည်မြတ်အကုန်လုံးသေးဆွေလင်္ကာအင်ဒိုနီးရှားဂျဘာခုနပြောတဲ့ Thai အကုန်ကဘာမှရှိတဲ့နိုင်ငံကဇေဒီပထိုးတွေရဲ့လက္ခဏာတွေဒါတွေအကုန်လုံးတွေကိုလောက်ရတယ်ကံကောင်းကံကောင်းသွားတာဘာကောင်းသွားလဲဆိုတော့အဲသူရဲ့အဲ့ဒီ architecture တွေပေါ့ဆက်အပ်glossary
ไอ้สาวนี่ตะคู่ so at his word glossary ฮะกังก้องไล่ตัว A เนี่ย Z ที่ซีรีปะโทฤดิแล้วอกงบาเลยตู้แท้มาบาบะรู้เลยสรอกมินาเรตฮะไม่ถูก M I N A R E T มินาเรตไทยเนี่ยพอตรีลิงกနိုင်ငံมาไอ้นี่ตัวแท้ท่าเลยตรัวอะห่ากูปั้นนี่งงโลไม่ยีเว้เนี่ยมินาเรตสรอกคุณน่ะตรงอ่ะ at his pen glossary ไอ้จัญญีตัวตุ่ไล่ตรงมาอนุปัญญาเยตมัยจองเยวอหาระดิโสปิเอยะนี่ Z ดิยีท่าอ๋อกั่นก้องไล่ตาแล้วกะเลไอ้นี่พอตั้วยောက်ไล่ตัวตัวอลูๆอ้าวก็ถั่วล่ะเออธรรมยัสสะแหละตัวเสียรอดิมาฎับบုံมาฉิบาเออฎับบုံก็รออียิปต์နိုင်ငံကဟောไคโรมาရှိတဲ့มินาเรตเอลซ์อะซาบัตมอสအဲ့ဒီဘလီရဲ့ပုံမှန်သူပရိတ်နောက်ကြောက်ကြည့်လိုက်တော့အော်ဒါပဋ္ဌနာဆိုဒီမှာသူကဆရာတော်ဥပဒ္ဒလကဇေဒီယင်ကပဋ္ဌနာအတိဘေအဇေဒီယင်ကပဋ္ဌဝါပဋ္ဌင်ကိုအတိဘေပဋ္ဌနာရည်ရွယ်ဆုတောင်းရာဆိုတော့အဲ့ဒီမီနာရက်ဆိုတာဟိုးအီကကလာမွတ်စလင်ကလာတွေသူရဲ့ prayer room ဟိုးပုံမှန်ဆုတောင်းမှုအပေါ်အကျယ်ကြီးအမြင့်ရဆုတောင်းရင်ပူကြားတယ်ဒါပြောချင်တာအောက်ကသူကတော့ပဋ္ဌင်ကိုအောက်မှာရှိတယ်ပဋ္ဌနာသူကမွတ်စလင်ကတော့ဟိုးအမြင့်ဆုံးတက်တက်ပြီးတော့မှအော်အော်သူကတော့ဆုတောင်းနေတာသူတို့ရဲ့ prayer oh minaret it thoughts slender towers typically parrotty marks with it a balcony from which from muslin call to prayer room or muslin to very aside တော်သေးတာဗောအတ်ဂလိုဆရီဟစ်စတရီဂလိုဆရီဆိုတော့ချိုးစလုံးနေဘယ်လို့မှရှာမရအောင်ပုံသဏ္ဍဖျားမှာသူ oh then ဆူတောင်းတာဒီမင်းဟာတွေအကုန်လုံးကြည့်တယ်တဲ့อ๋อดิปั้นนี่กုံဆိုดิပဲငါတို့อ่ะငါပတ်ထနာလို့ဒိဗေဖွင့်လိုက်တယ်ထေရဝါဒကဆူတောင်းရံဆိုတော့သူတို့ဆိုလဲဆူတောင်းတယ်ဒါဆူတောင်းမယ်ဆိုရင်အပေါ်ဆိုအဲ့ပတ်ထနာနေအပေါ်ပြင်လဲပြည့်စင်30ဖြစ်မယ်ဒါပြည့်စင်70ဆင်ရေးထားတယ်အဲ့ဒီပြည့်စင်70 30ဆင်ကဘာလဲ sorry 73ဆင်ရေးထားတယ်ဖျားလောင်းရဲ့စိတ်အခြေအနေ3မျိုးနဲ့ပါရမီတော့10ပါတော်သေးတယ်တော်သေးတယ်အဲ့တော့မဆရာတော့မိမိလည်းရှာရဖွေလောက်ရတာဖြစ်ခြင်းကြောင့်စာဖတ်ရန် father reading အညွှန်းအနေနဲ့ရေးလိုက်ပါတယ် a complete translation of a classist introduction to Tibetan Buddhism translated by the သွားတော်အဲ့စာမျက်နှာ130ကြည့်ပါပြီးသွားပြီစကောရှာစာအုပ်ရှာပုတ်ခတ်အောင်မယ်ဘယ်တော့မှပါမယ်အဲ့စာအုပ်တချို့ကဒါတွေကစာအုပ်တွေရှိတာဟုတ်ကောင်းပြီစာအုပ်တော့ရှိတယ်ဒီเจ้าရောင်ဘယ်လိုရှာမလဲဘယ်ထဲမှာရှာမလဲဘလူရေးတာလေအဲ့ဒါလိုက်ပို့မင်းတို့ပြောလိုက်ရင်တိတ်လွယ်တယ်ဗမာတွေကသူများရေးပြီးလို့ရှင်းတာ ER နဲ့လိုက်ဝေးပါမယ်ဒါဖြင့်ကောင်းပြီ73ပါသောအခြေလေကားတွေ73တက်ကဘာလို့ထားရတာလဲဒီဇေရီကဗမာရှိတာလေနိပေါ်မှာရှိတာနိပေါ်နိုင်ငံဘယ်တော့ကတိဘက်တွေဝင်လဲဘယ်တော့ကမာယာနဝင်လဲသူ့သမိုင်းလဲဒါဆိုရင်ဘယ်ခေတ်မှာဒီကဖြစ်နေလောက်လဲအဲ့တော့ကကဘောရီတတ္တဖျားအလုံးရဲ့စိတ်အခြေအနေ3မျိုးနဲ့ဒီစိတ်အခြေအနေ3မျိုးရှိမှဒီပါရမီ10ပါးကိုကျင့်တာပြင်တော့10နဲ့3ဘောင်73ခုကြည်ရွယ်ပြီးတော့ပြည့်စည်ရင်73ဆင့်ထားပါတယ်။အမောဆရာကောင်းလား။ပြီးတာပွတ်သိမ့်သွားပြီ။ဒါနဲ့ကောင်းပြီ။ထေရဝါဒအရဒီပဲထေရဝါဒပဲလှည့်လိုက်လို့ရှိရင်ပညာဓိကဖရာတတ္တဓိကဖရာဝရိယဓိကဖရာအဲ့ဒီဖရာသုံးစုဒီပါရမီ10ပါးကိုဖြည့်ကျင်ရပြင်ရ73တက်ထားသည်လို့ This is it.according to theravada buddhism da theravada so elo piao lai me da damesiri kwak ko piao na no be chan ma lo ma shi u theravada ni dai so yin pinya adika phaya tatta adika phaya wiriya adika phaya do gorma shin no phaya ga pinya adika phaya pinya ko adika twa de kuna dong wa tatta adika tatta adika ne twa me wiriya adika wiriya ne twa me le tin che shit tin che sat chao tin che so tin che ri ya mya twa me no ho bi no ai phaya thong su di parami sewa ko phaya lo အဓိကလုပ်တဲ့တတ္တဝရိယပညာဆိုတဲ့၃ခုရဲ့ပါရမီ၁၀ပါးရဲ့73တဲ့โอเคပြီးသွားပြီသူတို့မာယာနာသူတို့ကဒါကြောင့်ဘာဖြစ်လို့ဒီမာယာနာဗုဒ္ဓဘာသာကိုလေ့လာလဲလို့မေးစရာရှိတယ်ထေရဝါဒဘုန်းတော်ကြီးများတော့တိတ်မကြိုက်ချင်ဘူးဘလို့မကြိုက်ချင်လဲဆိုတော့ဆရာတော်ဘုရားတွေကလည်းပြောတယ်ရွှေစစ်ရတာပြီးတော့မှာတဲ့ရွှေစစ်ကိုပန်းဆင်ပြီးမှာတော့ရွှေတုကိုမလေ့လာချင်တော့ဘူးမသိချင်တော့ဘူးလို့ဒါလို့ပြောတယ်ဒါလို့မဟုတ်ပါဘူးဘုရားဘာသာရေးလို့ပြောလိုက်လို့ရှိရင်ထေရဝါဒနဲ့မာယာနအမြဲတမ်းပဲကဘာလုံးကရှိနေတယ်။အဲ့ဒီရှိတဲ့အထက်မှာမဟာယာနဘုရားဘာသာကိုကဘာကပိုချိုက်တယ်။သူတို့ချိုက်တာပြောတာနော်။မှန်တယ်ပြောတာမဟုတ်ဘူး။မှန်တယ်မားတယ်မဝေဖန်ဘူး။ချိုက်တဲ့အကြောင်းကိုပြောတာ။အဲ့တော့ထေရဝါဒနဲ့မာယာနဆိုင်ထေရမာယာနကပိုပြန့်တယ်။ပိုစောင်းနေများတယ်။ပိုရော့တဲ့ကဘာလက်ခံတယ်။တထဲတွေလည်းပိုပေါ်တယ်။ Richard Gere, Steven Seagal စသဖြင့်သူတို့ဟောလိဝုဒ်မှာရှိလိုက်တဲ့မင်းသားမင်းသမီးတွေအကုန်လုံး All Mayana Buddhism
ကမ္ဘာမှာရှိတဲ့တထေးတွေသူတို့ကျေကြီးချမ်းအခုနောက်အသူတို့တွေအကုန်လုံးပဲစခေယနုသူတို့တွေအကုန်လုံးနေရာမာယာနဘုရဘာသာကိုကြိုက်တယ်မာယာနဘုရဘာသာလည်းရေးဖို့ပါဖို့ရှင်းပြောရင်အရက်ဆန်တဲ့ဝိတုဆန်တဲ့အနုပညာဆန်တဲ့ဆိုတော့အခုဆိုတော့အဲညီညီမောင်မဲကျန်ဘယ်လိုလဲလူတိုင်းလေးလူတိုင်းနဲ့ဘာမှပြဿနာမရှိတော့ဘူးအဲဒီနေ့လေအဲညီညီမောင်ရဲ့ဇနီးမဲကျန်ရင်တန်းသင်းရှင်ရဲ့ဆရ
ချင်ချင်သင်းသင်းရှင်ရလေအိုအရင်တော့ဓမစီဥပဒေလို့သူပြိုင်ပိုးခဲ့တာကြစိတ်ဝင်စားသွားပြီခုနကတော့ဆရာတော်ဥပဒေလားတရားကောင်းတယ်အဲအဲအဲ့ဒီအဲ့ဒီအဲ့ဒီလင်မယားကဆရာတော်ရဲ့ကပ်ပြီးရဆရာတော်တက်ကဘာမှစိတ်စိတ်မဝင်စားဘူးရုပ်ရှင်လို့လည်းမကောင်းဘူးအဲ့ဒီညီညီမောင်ဆရာတော်ကလည်းအရင်တော့သူလည်းကွန်ပျူတာနဲ့ကြောင်းပြီးတာအညီမောင်နဲ့ကြောက်တယ်သူတခင်းသုံးအောင်လေပြိုင်ပွင့်ပွင့်နဲ့သူမရလို့လေအဲ့ဒါဟာလားဆရာအလိုရှိသားရှိကြတာလားလာဇလန်းစားတာလူလူလေးကလေဒါအဲ့ဒါလေအခုသူ့မိမလေးကဟိုရိုးသားပါတယ်ကျင်ကျင်သင်းရှင်ကဆရာတော်ကသူ့တို့တငယ်ချင်းလိုတယ်ဟိုကောင်ကလေအဲ့ဒါမိမနဲ့အိမ်မနေရဘုန်းကြီးဘာစိတ်မကုန်သေးဘူးလားဆိုတော့ဇလန်းကြွတက်သွားပြီတွေ့လားကြွပါပြီအမှုပညာဖြစ်သွားပြီအဲ့လိုလုပ်တယ်ရတော်ရရာနဲ့မြတ်စွာဘုရားနဲ့တဏီတယ်မွေးတယ်ဒီဝရတ်နဲ့ no ဒီဝရတ်နဲ့ရတော်ရရာဒီမောင်နှမဝင်းခွဲမောင်နှမအရင်ဆိုပြန်ကြိုက်လို့မရတော့ဘူးဒေဝရနဲ့ရေတော်ရရာဒီမောင်နှမဝင်းခွဲဒေဝရနဲ့ရေတော်ရငငယ်တဲ့သမီးစားသိတဲ့တဲ့မင်းသားကြားနေယူတာအဲ့တော့ရန်သူဖြစ်တာအဲ့တော့ဘုရားအာဇလာဇလန်လှပါပြီပြီးတော့လှသွားပြီဒေဝရကဘာလို့မြတ်စွာဘုရားကိုတောက်လျှောက်လိုက်ဘုရားကရှေ့ရရေတော်နဲ့ဒီရွဲကုန်ဒီဇလန်မှာမင်းဘုရားဖြစ်ရင်ငါဘာညာတာတကအဲ့ဒီဆုတောင်းခဲ့တာကိုအသာလေးထားလိုက်တယ်အဲ့တော့ကဘာကြိုက်တာပေါ့အော်မြတ်စွာဘုရားသိတဲ့တဲ့နဲ့ပြီးတော့အဲဟိုမြတ်စွာဘုရားကဂျိုးရာကိုညနဲ့ပြိုင်ပြစ်တဲ့ခါမှာအလို့တွေဇလန်းလေးတွေလလိတာဝိထာရာတို့စသည်ရဖေအခုဂေါရမရှင်တော်မြတ်ဘုရားနဲ့အဲတိတ်တရမင်းသားနဲ့ဒီဝရတ်ဒီဘာလို့ရန်သူဖြစ်ရလဲရတောရရာကြောင့်ရတောရရာအချော့လာကြောင့်ပြိုင်ပိုးရင်းတဲ့ဂေါရတိတ်တရနဲ့ညားသွားတဲ့ခါမှာမနာလိုတော့မနာလိုတော့အဲခုနပြောတဲ့ဓမ္မစီရိယဒီကောင်မလေးနဲ့ညားတယ်အဲမတ်နီနီနဲ့ညားမယ်မတ်ဝဝါနဲ့ညားမယ်ညားပြီးတော့အဲဆေရာဖုန်းကြီးဝတ်သွားတယ်ဟိုဟိုမတ်နီနီကလည်းဘေးကွနီမှာဝတ်လာတယ်ညီညီမောင်ကသူကလည်းသာသာနဲ့ဝတ်လာဝတ်လာပြီးငါ့ကိုဒုက္ခပေးမယ်ဆွဆလန်းလှသွားတယ်အဲ့ဒါမာယနာမာယနာလို့ရေးလိုက်တော့အာအေးတော့တိတ်လှတယ်အဲ့ဒါရိုင်းလို့ကောင်းတယ်ခုနတော့ကအဲဒေဝရတ်နဲ့မြတ်စွာဘုရားဒေဝရတ်ကဖျားသာသနာကိုလူကျင်တာလေအစားတစားနဲ့ပေါင်းတယ်ဆိုရိုးရှင်းတယ်ရုပ်ရှင်တာဖြစ်ခြင်းကြောင့်မလှအောင်အဲ့ဒါကြောင့်မာယနစပေတွေကပို့ပြီးခုနကတော့ပညာဓိကဘုရားတရဓိကဘုရားဝိရိယဓိကဘုရားပညာကိုအဓိကပြုတဲ့ဘုရားပညာလွန်ခဲ့တယ်တရတရားလွန်ခဲ့တယ်ဝိရိယလွန်ခဲ့တယ်ဒီလိုမလားဘူးဘောရီဘုရားလောင်းများသည် kin like ဘောရီချိတ်တယ်ဘယင်လိုကျင့်သုံးရမယ်တဲ့လာပြီလောကလောကတွေကိုချလိုက်ပြီရက်ွက်ထဲဝင်သွားလိုက်တော့ဘယင်ဆိုတာကိုမိသားစုတွေကွက်မကြည့်ဘဲနဲ့တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုံကွာရင်လိုက်ဖြစ်တော့သားလို့ကိုရဲ့ဘယ်နေရာမှာကိုအိမ်မှာရှိသလိုအဲ့လိုတိုင်းသားပြည်သူတွေပုံမှာဒါတော့တို့ကရေးလိုက်တယ်ဘယင်နဲ့တူသောစိတ်ထားထားရမည်တဲ့ဖျားဖြစ်ရင်ရည်ရွယ်သူသည်ပုရုษရှင်တတ္တဝါအလုံးကိုအုပ်ချုပ်သူမင်းကောင်းမင်းမြတ်ပမာရင်ဝယ်သားကဲ့သို့သဘောထားကအကူအညီပေးသည့်မင်းနဲ့တူသောစိတ်ထားရမည်တဲ့တို့ရေးတာတို့ရေးတာဆက်ရှင်ဘယင်ကအဲ့လိုထားရတော့ပြီးသွားပြီဒုတိယလေသမားတဲ့ဘုတ်မန်လေသမားပြချင်းကြောင့်ဟိုအန်တီဒေါ်မမူဆိုရအဲတမရကတော့သူကဟိုဘက်ပို့มาပဲကိုငွေဆိုဆိုင်ကားသမားပို့ပေးมาပဲသူကဟိုဘက်ကောင်ပို့ပေးတဲ့ဂရုသမားပြချင်းကြောင့်ဘုတ်မန်ပြချင်းကြောင့်ဘသူ့ဟိုမှမရွေးပဲနဲ့တရောင်းစားဖြစ်ဖြစ်ဘယင်ဖြစ်ဖြစ်ပစ္စံရဟိုဘက်ကောင်ပို့ပေးသလိုပဲတဲ့အဲဂရုပို့သူလေသမားပမာစိတ်ထားရမည်တဲ့ဘုတ်မန် like မိသူ့ဟိုမဆိုဟိုဘက်ကန်းသူရောက်အောင်ပို့ဆောင်ပေးသူလေသမားလို့စိတ်ထားရမယ်။ဟောနောက်တစ်ခါကြပါလေ။တိုးထိန်နဲ့တိုးကြောင်သာတိုးတွေကိုအချိန်တန်ရင်ဥဆောင်ပြီးတော့ပို့သလိုဟိုဘက်ကန်းကိုပို့ပေးတဲ့သူလိုအဲ့လိုသူတို့ရေးတယ်။သူသိချိန်တယ်။သူသိချိန်တယ်။တမယနာလား။အဲ့ဒါပဲဘယ်ရပါလဲ။ A complete translation of a classicist introduction to Tibetan Buddhism. အဲ့ဆောက်ထဲမှာ။ဟာပြီးသွား။အဲ့တော့လိုက်ရှာရတာ။ဘယင်နဲ့တူရတဲ့စိတ်ထားရမယ်။သူလေဂရုသမားလို့စိတ်ထားရမယ်။ပြီးတော့တို့ထိန်နဲ့တို့ကြောင်းနဲ့လို့စိတ်ထားရမယ်အဲ့စိတ်ထား3ခုနဲ့ခုနတုန်းကပါရမီ7ပါးနဲ့ပေါင်းရင်73ခုသောအခြေအနေတွေဒီဖျားမှာထည့်သွင်းပါတယ်လို့
နိဗ္ဗာန်နိုင်ငံရဲ့ဖရာပါပြီးသွားပြီဟုတ်ပြီနော်နိဗ္ဗာန်နိုင်ငံရဲ့ဖရာပါအဲ့ဒီမှာ13 step ဆိုပြီးတော့အောင်းစရာကောင်းတာခန့်တွေ့ဘူးခန့်မတွေ့ဘူးနော်သူကနဲ့သူတော့တရုတ်ဇေဒီဖေးဇေဒီဖေးဇေဒီဒီပထိုးတွေကိုတရုတ်ဖော်တာပဲတော်အဲ့နိဗ္ဗာန်နိုင်ငံဖရာတော့မျိုးလုံးတစ်လုံးကြီးအကြီး big eyes လို့ခေါ်တယ်အဲ့တော့သူကတော့အဲ့လိုဖော်လိုက်ပေါ့သူကပါဠိလိုလည်းသူကလက်ရတယ်ဒီဖရာကိုကြည့်ပြီးတော့ဩမြတ်စွာဘုရားကမနဲ့မိုးလင်းဤလောကရကိုတဲ့မြင်တော်မူသောသတော်ရီပေါ့မြတ်စွာဘုရားလောကကိုကြည့်တယ်ဒီဘက်ကပညာမျက်လုံးရင်ဒီဘက်ကကရုဏာမျက်လုံးရင်အဲ့ဒါလိုကြည့်တာပဲအဲ့တော့ wisdom eyes and compassion အဲ့ဒါလိုပေါ်လိုက်မြတ်စွာဘုရားရှင်သည်အဲပညာကရုဏာနဲ့အာ two big eyes ဘုရားရှင်ဘုရားရှင်နိဗ္ဗာန်နိုင်ငံဘုရားရှင်မျက်လုံးကြီးကြီးတယ်ဘုရားမအဲ့လိုကြီးကြီးလှုပ်ထားတယ်အဲ့ဒါတွေပေါ်ရတဲ့လို့ပဲတို့ခက်ခဲပါတယ်ကစားထားတော့အဲ့တော့မှခုနကတော့ပန်းနေကုန်ပြောပြီးတော်ပြီနော်အဲ့ဒီပန်းနေကုန်ကခုနဆူတောင်းစရာတွေ့ပြီပတ္ထနာကိုရှင်းပါပြီဆူတောင်းဆူတောင်းလေဆူမတောင်းနေဘူးလားတောင်းနေပါတယ်ဆူတောင်းနေဆိုရှိတာပဲနေအောင်ဆူတောင်းကြသည်ဆိုရွယ်ပတ္ထနာသည်တဏ္ဏပတ္ထနာဆန္ဒပတ္ထနာလို့နှစ်မျိုးတွားရလာပြီဘာလဲလဲတဏ္ဏပတ္ထနာနဲ့ဆန္ဒပတ္ထနာပြောကြည့်ရင်တောင်းတော့တောင်းတာပဲ desire prayer aspiration ဒိဗေတွေတော့သုံးလေးလုံးတော့ဖွင့်တော့အဲ့တော့တဏှာနဲ့တောင်းတာကတဏှာပတ္ထနာကုသိုလ်တွေလုပ်ပြီးတော့ဘဝကိုရိုးရိုးပဲတောင်းလိုက်တယ်ကုသိုလ်ပတ္ထနာရဟန္တာဖြစ်ဖို့နိဗ္ဗာန်ရဖို့သေဝံပတ္ထတ္တဝါဒါမြင့်သွားတယ်ဆိုကုသိုလ်ဆန္ဒထဲမှာရိုးရိုးလေးတောင်းလိုက်တာလည်းရှိတယ်နော်မြတ်စွာဘုရားရှင်ရောဆုတောင်းခဲ့လားတောင်းခဲ့တယ်ပတ္ထနာပြုခဲ့လားပြုခဲ့တယ်ဂိမေအညတဝေသေနဓမ္မံသစ္စိကတိနိဒသဗ္ဗေညုတံပါဖို့နေတ္တဝသန္တာရတန်တဒေဝကံဩစွန့်ရင်ရှိတဲ့ယောက်ျားမြတ်ဖြစ်တဲ့ငါကနိဗ္ဗာန်ကိုတယောက်တည်းကူးလို့ဘာအကြောင်းဖြစ်ဘာလို့ဖြစ်မှာတော့ငါနောက်မှာရှိတဲ့တတ္တဝဝိနည်းရအကုန်လုံးတန်တာရတန်တတေဝကံနတ်နဲ့တကွာသောလူသားတွေကိုနိဗ္ဗာန်နဲ့နန်းကိုကဲ့တင်မယ်လို့ဣတိဤသို့ပတ္ထနာကတ္တဝသူတောင်းဆူတောင်းခဲ့တယ်ဟုတ်ပြီနော်အရိယသစ္စာမလားသည်မောင်တန်ထုံးရဲ့အရိယသစ္စာမလားသည်ခဏတာအရိယသစ္စာကယောနိသောမနတိကာရအဲ့ဒီနည်းနဲ့သွားတယ်ယောနိသောဘိကွေမနတိကရွန်တော်အဲ့ဒီနည်းနဲ့သွားတယ်သူကသွားပြီးတော့သူကအဲ့ရောနှလုံးသွင်းမှန်းမယ်ဆိုတာဘာလဲဆိုရင်ဣရန်ဒုက္ခဣရန်သမှုရ။ तू အဲ့လိုသွားအရန်ဒုက္ခသမှုရ။ तू အရိယသစ္စာ၄နီးနဲ့သွားတာသတ္တနာတံပရာ၄သစ္စာနီး။ तू ကတော့အကောင်းဆုံးနီးနဲ့သွားတာတံတရာဆက်ဖြတ်တာ။အခုကြည့်မြတ်စွာဘုရားဘာတယ်လဲ။ဆုတောင်းဆုပန်လိုက်ပြီ။စတုသင်္ချေတသိန်းကဘာအထမပုရုဇဉ်တွေငြိမ့်စရာတွေ့အောင်လုပ်ပါ။ပန်လိုက်။ဆုပန်လိုက်။ဆုပန်တော့ခေါင်းသားမှရှိနေတဲ့သူ့မိတာဆိုတဲ့ကောင်းမလေးရလေ။ तू ကဒီတစ်ချိန်မှမဟုတ်ဘူးနော်ခိုးတော့ခိုးခါတဲ့ကမြင်မြင်ကြီးရေဘာကြောင့်များချစ်ချင်တယ်ဘဝဟောင်းကားပြုစုတောင်းကြောင်းထင်တယ်အမှုပညာတွေရှိပြီသားအတူအိုက်ပလန်ချလိုက်တာသူ့မိသားလေးကိုအလျားမောက်ခါတရားဆောက်ပါဆိုဟိုဘဝဘဝတုန်းက तू ကတွေးခဲ့ဘူးတဲ့မြင်တယ် तू ချစ်သွားတယ်မြင်တယ်တက်တယ်ပြောရဲဒါဆိုရင် तू ဘာတောင်းလဲ तू ဖျားသူတောင်းတာဖြစ်ရင် तू ကြာကြည်ညိုသွားပြီးကြာမလေး၅ဝင်ကိုဗျက်ဆိုဒီပင်ကရာဖျားကို၃ဝင်သူမိတာလည်းတဲ့ငါးဝန်ထည့်ပြီးသူလည်းလိုက်ဆူတောင်းလိုက်တယ်အတော့20ဝင်းမင်းယောက်ျားမုံမောင်ငါဖះဆူတောင်းရင်ကဘာဆယ်သိမကမောင်ပါမှာပါရမီတွေဖြည့်မယ်သူဖြည့်မယ်ဒါသွားရှည်လေတော့ပဲမကောင်းမပြောဘူးနော်သို့တော်တန်တရာတော့ရှည်သွားပြီပြီးသွားပြီအဲ့ဒါကောင်းတဲ့ဘက်ကယန္နာမထေဒီပထနာဆုမပါပဲနဲ့ဖြစ်သလားမဖြစ်ပါဘူးကုသိုလ်ကောင်းမှုတွေလုပ်ရင်းနဲ့အယံထေရဝိယဩဒီရှင်မရှင်ရှင်မကတ္တဝါကြီးဒီရှင်အနန္တဒီရှင်သာရိပုတ္တရာဒီလိုသူတို့ကြည့်ပြီးတော့ဘုရားရှင်လက်ထက်မှာကဘာတသိန်းကဘာတသိန်းထက်ကအယံထေရဝိယဤမထေမြက်ကဲ့သို့စိတ်တရဘာနီစံကြတဲ့တရားဥက္ကောသန္လာလို့တရားဟောကောင်းကျင်လိုက်တာဟိုဒကမတော်မူစေလို့ချုပ်ချောကျင်လိုက်တာပါမှာပဲအယံထေရဝိယဒီမထေလို့တပည့်တော်တဲ့လေတာဝကောဘဝမိအရှင်မရရဲ့တပည့်ဖြစ်ချင်ပါတယ်သူကုညာနဲ့ဖြစ်ချင်တယ်မဟုတ်ဘူးသူတရားနာတော့နော်မော်တင်တော့ရေတရားနာတော့ဒါတော့ထေရဝါဒဒသနာသံပရာရိယသဇာနီရတန္တရာဖြက်တာတော့တန္တရာဖြက်နေနဲ့သွားပါတယ်အဲ့တော့အယံထေရဝိယဒီ
Achen tari bodhara mathe di Ji ishi maugulan di Turu ari taime phaya shi nate ma Tawa ko bhoa mi Nagate Nao naga ma Kabhata dai ma poe me Tadden shi ne kabhata dai ma Gorma shi no phaya ye Thama Tawa ka Bhoa mi Phiya luwa yi iri do patana Sudao nyengu Akadi piu gere Tu sudao lai Kata ba phaya shi nate ma sudao lai Sudao mi ro Ponyani karono lai Wadu dinga ni kame So ni kame Ponyani karono phaya shi ho Kadawa baga wadwa tadani kaumu re piubi phaya shiye tadana ma Pabe zai dwa shiye piu re nara Yeji re paya bhi Kami na Kounyi ni maunyi ga Wadwa dinga ni kade Tadana bao na unha kadawa phaya shiye ne tui vita Tu sozo wa balo kera le Tadana bao moa nge nunga Ayan te ra huya ii ugo dana lo te ya ho kao ne mati lo Saitara bani sanje zwa pyo na tu Dhamma kiri ka ite ya dalo Ashinti uli Tu ayo dhago a chi dalo Agung tu kalau kalau terbawa kalau tahu ni dah. Anak ini naun naga kalau ni korma mesti apa yang dia dah nama tawa ko bawa mi tawa katus upi lubai ini itu pertanyaan agadi sudah ni deh. Kudo no, mau deh no ye. Kudo no, aku tak mau no. Kudo kudo. Eh kudo ni sudah ni deh. Sudah mi deh ma. Punyani kerana kudo kamu ribu lubaga waduh kat apa yang dia dah nama dah nara orang ni bab sejauh ini yang biru deh. Tiari atau deh. Tamanat, teman tiari itu belum ada atau dole widi. Tahun tiari itu yang mian gulagau. Nibana, nibana itu ayam pi gulagau. Nibat di dalam pisah jangan nada kimasman ini no. Tak kahne lule. Sudang kahne dau. Balik kahne dau. Percuma. Anak pi orang. Kadeno nenek timu ide. Oh, yang ada upi mana mu. Siapa uga tanaga? Naulame erimiri amnya swaya. Tamat tiari itu magri gapisena. Dijama toraban nuwa. Mepi puno. Mepi pu. Ara piu dekor, ara piola. Macam tu, kedai dia aga. Widen tak tiada hut yang mian gu beroma, ni beri unada gimai ya. Walau tu pernah nata kanai dah. Tuan guru ni ya, korma penyiasin pun oma. Tu barel eh, korma penyiasin pun oma. Sejuta bani eritia orang ni mah, sih kumara kata bapa banyak pichen itu super nai dah pichenya. Miao nu, miao, miao. Widen tiada hut yang mian gu ni beri do. Pelau betul ya, orang arulai itu. Atau ni, negeri wadana thaya pih dua ramai ya. Maya ye, luar nanyan si zaman aku cinta adi atensi le, kadi nangku kongsi luar ye. Kudo ayu amiumiu ku cuyu saza piu dunia ka serva bonya anensau. Puan ni puan dong lini wakeng wenwe si dari leri siaro. Tawe, ada, ada cawan tak korang tawe. Tawe ni. Luar nanyan si zaman aku cinta adi atensi le. Puan nangku Kadai nangku kau zelu ye, ha? Kau luar naya sih kau na temiro. Kudo ayu amiu amiu cuyu saza piu dunia ga serva pounya pounya pih deh no. Abi tengah rak kalai lu, ada le? Pounya pih deh, bah kalai lu? Ani macam ni sih arwah bahi dah le suro. Aban rata ye pene hiir ada, ngati ngati macam sahir ada. Oh, ami api udah mi. Ah, aban rata ye. Api ya berusaha dekat biasa. Udah ni biasa. Abang dah rata ye coba le ne. Tama kuiro sakha pawai. Coba juga. Akal lau ini. Udah ni sekarang ini. Baby ni aje kopi ya sekarang. Kalau macam teror bau. Rai abang dah rata ye penahu. Tama abang ni kasar aja. Soal abang dah rata kahdo. Punya kau ne. Abi dengar kali do. Tuali do. Tanda ya suasan lo. Pelau benci si. Tuali do. Tuali do. Eri tua aja no demi diri tu dia menawan eh cutin piawar dia tanda ya kami ada macam apa ulu mau token suatu ani saya amianne panade amianne panade tiyanne panade amianne kami ani saya kami ni lah kami ni lah kami ni mana piawar ani saya tak mau me ani saya kami ni lah kami acen lah kau macam saya kami ni lah kami ni lah Kami ni mana pihak? Kami ni nak kami macam la? Abi itu. Tapi dua siapa maybe? Hey, mana ni? Hey, mana ni? Kami macam la la, kami ni nak la. Abi itu. Aduh pihak mana? Kami kaya ya. Tapi pali orang sih la sih de. Karena kama amega, karena wibaga ameju biri. Tukar kama apiukan, tukar wibaga apiuju biri.
Tauka kana kana tauka apiu me yue de yo de apiu me jumi de kan me kaya kan gong mu jen de me le me me jen piu de ugatan la cho jen la me cho jen chanda jen la me chanda jen anaya jen la me ya jen cho le me cho jen me le me me jen anale me ya jen kan gong na di jen de da biu la era thi ra wala da thana ta da biu la era ni yong na lan ni yong me lan da biu awi na u ya dai phaya phaya shin Satu dengan jadi dengan kau ada mah puru dengan wenyi dia tu yang lu mana nanti su piaya kan ada pasom pilai ngap pilai cep pilai web pilai ab terjami pilai ni sony sanji kuna ada ayat tanda yang well ada mah sony sanji madu aja no ura tercengli ya mili kau ni dah no tanda yang well ada mah mawai aja no ura ya tu ada rupiah ura tanda ni ada mawai aja no mana mawai aja ni ตันตระเดตัวตันตระเดอ๋อตุยกาซินญินเดตันตระเดมะเวจินเดนั่นนี่เป็นมะลังโกตะลังเมปิยยวยมัจจิอ๋อปิยจิอ๋อปิยยาซีรอตอจิอ๋อตัวญาติมาตะชิ้นสู่เลยคําตุตุยเนี่ยตุเนเมดิแท้เลยสู่ล่ะตาตาไล่มะลากั่วมัจจิอ๋อเยปวยเลยมันเนียถ้าเมญจิมะตุตุเนเมเมเนแท้เลยสู่ดิลงวนเนฉีนิงกะตะยีเปียงสู่ว่าสู่ดิสู่ดามันนี่นากะก้อไว้นากะ ကလေးပြရလာတော့ဆိုတဲ့ဒီလုံဝင်းနဲ့ခြေနင်းကတေးပြောင်းစီးတဲ့တဲ့မောင်းတော့သူ့နဲ့ဒါမှမောင်းမှာလိုင်မလားကွယ်မချီအောင်ရယ်ပွဲလေကောင်းနေရတာမင်းကြည့်ပြတော့သူ့နာမည်လေးထဲတယ်ငါဗျာနန္ဒာဂုံယေစုကိုစီဘေတော်ခါမမမေ့ခဲ့ပါအောင်ကြည်အောင်ကြည်အောင်ညာတိုင်းမဲဥတည်သူကသူ့နာမည်လေးအမြဲတည်းရွှေရင်ညွန့်တယ်သူတို့ဟဲ့ရွှေရင်ညွန့်တယ်နည်းနည်းကြည့်တယ်ဟဲ့ကောင်ရွှေရင်ညွန့်သူ
အသံအော်ငါသိချက်တော်ကြည့်အောင်ဟာနော်ငါဗျာနန္ဒခလေးတွေဟောဦးသမ်းမြတ်လေးသူကထိုးရှိတပြားကြီးပေါ့နောက်ကျသူတရားတွေလို့တော့သူလည်းမလုပ်တော့ပါဘူးမဆိုတော့ပါငါဗျာနန္ဒဂုံကြီးစုကိုကြီးဘယ်တော့ခါမှမမိခဲ့ပါဘူးကြည်အောင်ကြည်အောင်နေတိုင်းပဲဥဒင်သည်ညတိုင်းပဲဥဒင်သူနဲ့မင်းအမြဲတမ်းထဲတယ်ပြောကြည်အောင်ပြောဗျာသူနဲ့မင်းအမြဲတမ်းတော့ဒီမှာလဲနေအောင်ဝင်လှမ်းပါလေပြူကြည်အောင်ကသူ့နံပါတ်အမြဲထဲတော့ငါလည်းအဲ့ဒါလေအဲ့ဒီငါဒေါ်ချီအောင်ငါလည်းရှာတာပေါ့ကွယ်တန်ရှာလို့မတွေ့ဘူးဟိုနေထဲမှာအင်တာနက်ထဲမှာဒေါ်ချီအောင်ရိုက်ထက်သူ့မရှိဒေါ်ရွှေတိုင်ညွန့်ရွှေတော့တိုင်က DIA ဘလို့ရေးအောင်ရွှေတိုင်ညွန့်ရွှေတိုင်ညွန့်မှာဆိုမှရွှေထူးတွေထွက်တော့တာပဲဟောဒီလောက်ထိတိုင်ပြရရွှေတိုင်ညွန့်မသိဘူးအင်တာအဲ့ဒါရွှေထူးတွေပဲတခြင်းထွက်တော့တာဒါမဟုတ်ရွှေတိုင်ညွန့်ဓမ္မဆက်ကြဘောရီပင်နဲ့ရွှေပင်အဲ့ကြမှာရွှေတိုင်ညွန့်ထွက်လာတယ်ဟောသူတို့သိတာအဲ့ဒါပဲသိတယ်။တို့တို့တို့အဲ့နဲ့ဒေါ်ကြည်အောင်ထွက်တယ်မအောင်ဆန်းစုကြည်အောင်ဆန်းစုကြည်တန်းထွက်သူကသူတို့တင်လာတာ။အော်ဒေါ်ကြည်အောင်မသိဘူး။ပြိုးကြည်အောင်ဒေါ်ကြည်အောင်ဆိုမှအောင်ဆန်းစုကြည်အမှတ်တရသိအောင်ဆန်းစုအဲ့ဒါလေးထွက်တယ်။မင်းမင်းသွားရိုက်ကြည့်လိုက်။တခါချက်တွေ့ကြီးရတယ်ပေါ့သူကလူဆိုတာသူတို့နီးတာထွက်တာ哦။သူတို့ပေါ်ပြူလာဖြစ်တာကိုထွက်တာ။ဟုတ်ပြီနော်။ဒေါ်ကြည်အောင်ပြိုးကြည်အောင်ပြောပါရစေ။ဒါအဲ့ဒါပဲ။မတော်တော့နီးအောင်မလှမ်းမယ်။ဒေါ်ကြည်အောင်ရွှေလည်းညွန့်ရေးတယ်။အဲ့တော့တန်တရားဝဲတယ်မကွနသူပြောတဲ့စကားလေးပြောတန်တရားဝဲတယ်မှာမချင်းလေခြင်းဘူးတဲ့ကြည်စမ်းဟာတန်တရားတဲ့မဝဲခြင်းနဲ့နိဗ္ဗာန်နဲ့နိဗ္ဗာန်မလန်းကိုတလန်းမယ်ပြူကြည့်အောင်ယူဝဲဥက္ကသနာလို့အဲ့လိုသွားပါနီးအောင်မလန်းစတနာပတ္ထနာနဲ့သွားလိုက်တော့ကောင်းတာပဲရှိသေးတယ်နော်ကောင်းတာပဲရှိသေးတယ်ဆိုးတာမလာသေးဘူးဆိုးတာမလာသေးဘူးကောင်းတာပဲရှိသေးတယ်တနာဥဆောင်တဲ့ထင်မလာဘူးရှင်ရလေမဟာသုဘတာကိုတော့လာပြီမဟာသုဘတာကိုတော့ပေးပြီးကျမကျမခါချင်းအောင်ပေးတာဖြစ်ခြင်းရောပြည့်စေကဘုရားတွေကိုလှူလှူပြီးတော့မှဆူလတ်သုဘတာကတကူကြီးတယ်မိဖုရားဖြစ်ခြင်းနဲ့ဇာတိတရညာရခြင်းနဲ့ပဋ္ဌနာတွေလာပြီဗျာနဲ့ချီသွားအဲ့ဒါကြတော့တဏှာအချီသွားပြီတဏှာပဋ္ဌနာကာတိတိုင်းဘင်းရဲ့ချစ်လာတဲ့မိဖုရားရှုမကြီးတဲ့ချစ်စနီးဖြစ်ပြီးသာဒိတရဉဏ်ရပြီးတော့ဟာရိဆတ်တဆင်မင်းရဲ့အစွဲကိုဖြတ်ပြီးသေရင်းစုံနဲ့သေအောင်တက်လိုပါရည်ရများသွားပြီဆူတောင်းမာခဲ့ရောလေးသလားသူ့เจ้าတရားကမကောင်းလေတော့ပြီးသွားပြီကြားတယ်ပြည့်စေကဘုရားနှစ်သိန်းချီကဘာတသိမထေမြတ်အရှင်မြတ်ကြီးဖြစ်ရင်ဆူတောင်းပြည့်တယ်ပြည့်တယ်ပြည့်ပြီးတော့ကာတိတိုင်းမိဖုရားဖြစ်ဟဲ့တောင်းတော့ထူလာစားခေါ်ပြီလေသူကောင်းသေးရဲ့လားအဲ့ဒီဆတ်တဆင်မင်းသခင်ရှိကိုသွားသွားပြီးတော့အစွဲဖြတ်ပြီးယူခဲ့စမ်းလို့ခိုင်းလိုက်တယ်ပြီးသွားပြီအစွဲဖြတ်လို့သူကမိဖုရားအသွားစီသူကမင်းဧကရေမြတ်ပြည့်သူကကျွန်တော်မျိုးသုံးသုံးသာပေါင်းချန်လိုက်တယ်တို့ဖုရားလုံးသိပါဟောလားဆတ်တဆင်မင်း
ဒါပေသည့်လေအလောင်းတော်တို့ကလေအဲ့ဒီစိတ်နှလုံးသားထားတယ်မင်းတို့သခင်မမုတ်ဆိုးနဲ့ပေါင်လိုက်တဲ့မုတ်ဆိုးတစ်ပိုင်းမိန်းမယဉ်ကြီးကိုပြောလိုက်ပါတဲ့ဆက်တဲ့ဆင်းမဲ့သခင်ကမုန်းစရာတွေရှိရင်ဒီအခုဒီဘဝဒီမှာကြီးပါစေတော့မင်းတို့ကမကြည်ဘူးလေမိုးကမှမြေတလျှောက်မှတယောက်သောသူကဘလို့ပဲမင်းတို့တလျှောက်လုံးမင်းတို့မကြည်ဘူးဟောဆက်တဲ့ဆင်းမဲ့ပါတယ်သူရဲ့အဆွဲကိုမြှနှောက်နှလုံးသားကိုမြားနဲ့ခွင်းအဆွဲကိုဖြတ်ယူလိုက်တဲ့မိဖုရားနဲ့မုတ်ဆိုးစကားလေးတခုပြောလိုက်တယ်မုတ်ဆိုးရဲ့ငါသိလိုက်ပြီတဲ့မုတ်ဆိုးနဲ့ပေါင်းလိုက်တဲ့မုတ်ဆိုးတစ်ပိုင်းမိမယင်းကြီးအဲ့ဒီကာတိတိုင်းဧကရေမင်းတို့မတ်ဖရားကိုတင်လိုက်ပါကွာရွှေမရမြတ်မရဗြဟ္မရမရဘဝမှာနေရတဲ့မတ်ဖရားတော်ကငါဆင်ွယ်ဦးမှသူနာဝယ်လှလာပန်သမှာဒင်လှမယ်ဆိုရင်ငါကျင်တဲ့တဲ့ကျင်တဲ့တို့ကျင်တွေ့စီကျင်တဲ့ဗျကျင်တဲ့ဟာဓမေသူကသူတရားဟောနေဒီကြောင်းကြီးသိမ့်ပြီကွာမီးရှို့မကျင်နဲ့တယ်ယူသွားလိုက်ကွာတို့လိုလိုလေးတီးတီးဘယ်ဆိုးရမှလည်းမမုံငါကျင်နဲ့တယ်တဲ့တခုတော့ပြောလိုက်မယ်တဲ့အဲ့ဒီမုံခဲ့တဲ့အမုံကြီးတန်တရားမရှိဖို့အတွက်မင်းတို့မိဖုရားကိုဒီအမုံကိုဒီမာရင်ခြေလိုက်ပါကွာငါတော့ခြေတယ်တဲ့ခါချင်းကောင်လေးတေးသေးလေးပါသွားအဲ့တော့မှအစွဲကြီးကိုင်းဟဲ့မဆိုမိမမင်းကညီတို့မိမရေနော်ညီတို့တကမာတွေအာညီတို့အညိုးညိုးဒီမာတို့ကမာတွေတကယ်ကြောက်စရာကောင်းတယ်ကိုယ်ပဲသူတို့တမျိုးသူကွယ်တညိုးတညိုးညိုးတွေအမုံဟဲ့မဆိုအဲ့ဆရာစမေကစမေကဘာပြောလိုက်တယ်အမေမေမိမိဘိုးကြီးကတော်တို့တမရကတော်ဆိုတဲ့အကျော်အတင်းတာပေါ့ဗျာဘာပြောလိုက်သေးလဲမှန်တော့သခင်မဖေဟာကျွန်တော်မျိုးကြီးကိုယ်တိုင်အဲ့ဒီအရှင်မြတ်ထားတဲ့ဖြစ်စဉ်လေးအကုန်လျှောက်ပြီးတော့သူ့ရဲ့နှလုံးသားကိုမြားနဲ့ခွင်းပြီးကျွန်တော်မျိုးကြီးကိုခွာနဲ့ခုတ်ပြီးတတ်ခံနေမှာအရဒသသင်္ကန်းမှာဖေဟာဘာဆိုသင်္ကန်းတွေ့ပြီအရဒသသင်္ကန်းမှာဖေဟာအရဒသပါဖေဟာကိလေသာကင်းကွာတဲ့အကြောင်းမှာဖရာလို့သူရောကိလေသာတွေရှိတယ်။ဒါသင်္ကန်းကိလေသာမရှိဘူး။ဓမေစရီရောကိလေသာရှိရှိမှာဓမေစရီကသင်္ကန်းကိလေသာမရှိဘူး။ဟိုမှာရှိနေတဲ့ဥတေဇနီရဆိုကိုရိုကြီးကလောဘဒေါသမောဟရှိကောင်းရှိလိမ့်မယ်။သူဝတ်ထားတဲ့အဝတ်ကမင်းတို့လှူတဲ့အဝတ်ကကိလေသာကင်းတယ်အဲ့လိုလည်းသိဖို့လိုတယ်။ဟာဥပဒါလားနော်။သင်္ကန်းလေးဝတ်ပြီးတော့အမလေးရုပ်လေးကကြီးညူစရာလေးဒေါသလည်းကြီးလိုက်တာဟုတ်ပြီ။ဓမေစရီဒေါသကြီးမယ်။လောဘကြီးမယ်ဝတ်ထားတဲ့သင်္ကန်းအဲ့ဒီရဇသင်္ကန်းကဘသူမှပဲရှိကြီးဘသူပဲလှူလူဘသူပဲဝဝကိလေသာကင်းတယ်အဲ့ဒါအာရုံပြုလိုက်တာပုံကိုရှိပြုသေးလားပြုတော့အရှင်မယားအရှင်မသခင်မဖေဟာကျွန်တော်မျိုးကြီးရလေပြည့်စေကဗုဒ္ဓအရှင်မယားတပါးရဲ့သင်္ကန်းကိုမြားထိတ်မှာပြလိုက်တဲ့အခါမှာခွာလေးနောက်ဆုံးပြီးအော်အရဇသင်္ကန်းငါ့နှလုံးသားကိုမြားနဲ့ခွင်းမင်ခွင်းရတော့လေဒီအရဇသင်္ကန်းကိုနင်းလိုက်ရင်သဗ္ဗညုတဉာဏ်ကြီးမရရှိရမယ်ဆိုပြီးတော့ခွာလေးနောက်ဆုံးပြီးကျွန်တော်မျိုးခွင့်လွတ်တော်မူတဲ့ဖေဟာပြီးသွားပြီဘယ်တော့မှမစိုးမှတ်ထားပါခွင့်လွတ်တဲ့လူနဲ့အနိုင်ယူတဲ့လူအနိုင်ယူတဲ့သူတွေပဲရှုံယူထုံးစံရှိပါတယ်ခဏတော့ရှုံတယ်ဘာတယ်လဲခဏတော့ရှုံတယ်ကဘာပေါ်မှာဖေတော့မှာကမှာခွင့်လွတ်တဲ့သူများကပဲဟိုနိုင်ရင်လို့မဟုတ်ဘူးနော်အနိုင်ယူခြင်းလို့မဟုတ်ဘူးခွင့်လွတ်တဲ့သူတွေကပဲအနိုင်ရယူထုံးစံရှိပါတယ်ဒါတော့မလို့ချက်ချင်ပါတယ်တခုတော့ရှိတာပေါ့လေတပီတော့ဖေကိုတတ်သွားတာတပီတော့အမေကိုတတ်သွားတာတပီတော့ရွာအောင်မိရှို့တာတပီတော့ဘယ်ခွင့်လွတ်နိုင်မလဲလို့ဒါတော့ကိုရင်းစားပါတယ်အရှင်မယားဥက္ကောသံလောက်မင်းနဲ့ရှူအရှင်မယားကြောင်းမင်းနဲ့ရှူရင်အရှင်မယားခံနိုင်မလားခံနိုင်တယ်အရှင်မယားရဲ့ညီမတွေကိုပြင်ခံမှာခံနိုင်တယ်ခန္ဓာရှိလို့သေတယ်လို့ယူဆထားတာပြင်အောင်ခံနိုင်တယ်ဒါအဲ့ဒီနှလုံးသားမင်းတို့ကမရသေးရင်တော့မတက်နိုင်ဘူးခွန့်လွတ်တယ်ဆိုတော့လေအတိုင်းတာနဲ့အတိုင်းတာဆိုတာသူ့ခံနိုင်အောင်ပြောတာဟုတ်ပြီနော်အဲ့တော့အဲ့ဒီအလောင်းတော်ကြီးကဘာပြောလိုက်တယ်နောက်ဘာဆက်ပြောသေးလဲမှန်လားဗျာသခင်မလေရွှေမရှားငွေမရှားဗရမယားမရှားတဲ့ဘဝမှာနေရတဲ့မိဘရတပါကစင်စွေငကပံကောင်းမလားဗျစင်စွေကိုမှနားဝယ်ပန်တာပြီးသခင်မဘဝတစ်ချက်လှမယ်ဆိုရင်သူကျင်းတဲ့ဝမ်းမြောက်စာနဲ့ကြည်နေပါမယ်လို့ပြောပါတယ်ဖေဟာ။အော်အဲ့လိုပြောလိုက်တာလား။ကောင်းမလေဒီမူမူဆွေဆိုတဲ့ကောင်းမရှာရှည်လိုက်တာ။ဓမေစီရီရဲ့အသာအသွေးနဲ့မှ तू ကငကပံခြင်းနဲ့ဒီမိန်းမကြီးကဒီခါတဲ့ငကတည်းရှိရင်စိတ်အဲ့လိုပြောဘူးကြာအဲ့လိုကြောဘူးဗျ။ဟဲ့ညီညောအဲ့လိုပြောဘူး။ဤဘောကွာမင်းတို့မှကျင့်တတ်တယ်ဆိုရင်မင်းတို့ရဲ့အမေရဒေါ်မူစီရမဓမေစရီအသက်ကိုအသားကိုယူမှကျင့်တတ်တယ်ဆိုရင်ယူပါစေတော့လို့ပြောလိုက်တယ်ဆိုတော့အစွယ်ကြီးကန်ပြီးတော့ဘသူရှုံးသွားတာလဲမြေကြီးကြနှလုံးကမခံစားနိုင်ဘူးနှလုံးကွဲပြီးနားမပန်လိုက်ရပဲနဲ့သေးရှာပါဘောလားဒါပါလေအနံယူတဲ့သူတွေပဲအမြဲတမ်းအရှုံးပေးရပါခဏတော့အနံကျင့်တယ်ဆိုတဲ့ပုံကိုယ်ကခဏတော့ကောင်းတယ်ဒါပေဒီအဆုံးသက်တခါမှဆရာတော်နည်းနည်းလေးရေးလိုက်တယ်နပိုလီယံအလက်ဇန်ဒါ the great သူတို့ကြီးလိုက်တယ်ကလီယိုပတ်ထရာသွားလိုက်တယ်ဂျူလီယက်ဆီဇာအဲ့တော့ငါကကောင်းတော့မကောင်းဘူးဒီစာထုတ်ရတော့တိတ်တော့မကောင်းဘူးအဲ့ဒါငါရေးလိုက်တယ်
သူတို့တက်တန်းလေးတွေကဘာမှမရှိဘူးအော်အသက်40လောက်မှာစစ်နှစ်ပေါင်း30လောက်စစ်တိုက်သွားတယ်အစိုက်ခတ်ခံပြီးသေရတယ်အော်နပိုလီယံဂျူလစ်ဆေးဇာအလက်ဇန္ဒားဒဂရိတ်စလုံးမင်းနီလေးနဲ့မရေးသေးရဲ့ရေးသေးရဲ့ရေးလိုက်တယ်အာနာရှင်တို့ဒီဘရောမှာဇက်သိမ်းမလှပါတကားလို့အဲ့ဒါတကြောင်းနဲ့ရေးတာတကြောင်းနဲ့ပါအများကြီးမေးပါတကြောင်းနဲ့ဘာတယ်လဲအစိတ်ကခံအစိတ်ကခံတရတယ်အဲ့တော့နပိုလီယံသူများကိုသိမ်းရတယ်ဂျူလစ်ဆေးဇာအလက်ဇန္ဒားဂရိတ်အားလုံးကအစိတ်ခွက်နဲ့သိရတယ်မွတ်စလင်ဘုရင်တွေတိုက်မိသိမ်းတဲ့ကောင်တွေအစိတ်ကခံသိရတယ်အာနာရှင်တို့ရဲ့နေကုန်းချိုဇလန်းသည်တေဦးတလီမှလှပခြင်းမရှိပါတကားမရှိဘူးပြောတာနော်ဟိုဘက်ကနိုင်ငံခြားလူတွေပြောတာနော်ဘာမှချောက်မရေးနဲ့အဲ့ဒီစောက်တဲ့အဲ့လိုရေးလိုက်တကြောင်နဲ့တကြောင်မိနီလေးနဲ့တရိယာသားပဲအနေယူတဲ့သူတွေရှုံးတာပဲဆက်တာဆင်မင်းကြီးကအဲ့တော့ကြမှာအိဗာမုဆိုးရဲ့ငါလေငါရဲ့မောင်တော်ဖရာပုံမှာရှိတဲ့အမုန်းတွေငါခြေလိုက်ပါတယ်လို့ခြေလိုက်ခြေရမှာဇေဒဝင်အကြောင်းရောက်တဲ့ခါကျတော့ကောင်မလေးရဲ့ငိုတော့ဘိက္ခုနီမလေးငိုတော့မှမြတ်စွာဘုရားဒီဇလန်ဟောတော့ရဟန္တာဖြစ်တယ်ခွန့်လွတ်တဲ့သူတွေဖြစ်ခြင်းကြောင့်ခွန့်လွတ်ခြင်းရဲ့အရာသာခါတော့ခါတယ်တိခန့်တယ်ခွန့်လွတ်တယ်ရပင်တော့ပင်မန်းတယ်ပြောရတော့လွယ်တယ်လို့အလုံးခက်ခဲတယ်ခန္ဒီပါရမီအလုံးခက်ခဲပါတယ်ခန္ဒီပါရမီတွေမြစ်တာထားပါဆိုခက်ခဲတယ်မထားနိုင်ဘူးဒါပြောတာအဲ့တော့အဲ့ဒီခက်ခဲတဲ့အလုပ်ကိုခက်ခဲတဲ့အလုပ်ကိုလုပ်မှဟာခုနကပြောလို့လေပရီးမီးယားလိကမ္ဘာပလတ်ချန်ပီယံအကုန်ရလားတသိမ်းမရတယ်နိုင်ငံပေါင်း100 200ဝန်းအဲ့တော့အားလုံးချန်ပီယံပေးလိုက်ရင်ဘာလို့လွယ်အောင်မှာလဲတယောက်တည်းပြေးမှာလေတယောက်တည်းပြေးမှာ DSC တက်လိုက်တဲ့3000 4000ဘူဂျိုကြီးတကာဝဲဦးသူတယောက်ပဲဖြစ်မှာလေအားလုံးကကာကြုတ်ဖြစ်ရင်ငပိုးပြသွားမှာပေါ့ကတော့ပါရဲ့စဉ်းစားကိုယ်စဉ်းစားလေစကောစဉ်းစားလေလူတိုင်းလားစစ်ဖို့တိုင်းကာဝဲဦးသူဖြစ်မယ်ဟိုလွတ်တော်အမတ်တိုင်းကသမရဖြစ်မယ်ဆိုရင်သမရငပိုးပြသွားမှာပေါ့ဒါလွယ်လွယ်လေးရတယောက်ပဲရမယ်လေဟုတ်လားအဲ့လိုပရီးမီးယားလေးတွေကြည့်တယ်ကမ္ဘာဖလားတွေကြည့်တယ်ချန်ပီယံတယောက်ပဲရမယ်လေဆရာကြီးရဲ့ဟိုတင်းနစ်ရဲလိုက်တယ်ဟုတ်လားမာစတာဖိုင်ရတဲ့မာစတာ900ရိုက်တာတယောက်ပဲပေးမှာလေ900လုံးပေးရင်ဗာချန်ပီယံမဟုတ်တော့ဘူးလေတို့ခက်ခဲမှတဘာဝကြမှာပေါ့တိက္ကန္တလွယ်လို့ရှင်ဘာလို့ပါရမီဖြစ်မှာတော့ဘာလို့ဖျားပွင့်ပြင့်မှာတော့လူတိုင်းလုံမှာပေါ့အရှင်မြတ်ကလည်းဒါတိက္ကန္တလွယ်တာမဟုတ်မလွယ်မတရားဖြစ်တာလေလွယ်လွယ်လေးတရားဖြစ်အားလုံးနှိမ့်မှန်ရကုန်မှာပေါ့ကွာမင်းရအရှင်ရနေတာပဲမင်းတို့စီးပွားကြည့်လွယ်လားဟဲ့မင်းလက်ဖိတ်ဆိုင်ရုပ်တုတ်တိုင်းစိတ်နေဆွေတွေရတယ်ဆိုပြီးအားလုံးငါလည်းလက်ဖိတ်ဆိုင်တရားမဟောတော့တော်ရင်ငါလက်ဖိတ်ဆိုင်ဖွက်မှာငါလည်းမလွယ်ဘူးဒီနှိမ့်မှန်ဆိုတာလောကုတ္တရာတရားလောကရဲ့အပြင်ရောက်သွားတာလောကအတွင်းထဲမှာရှိတဲ့1966ခုနှစ်ကအင်္ဂလန်နိုင်ငံကမ္ဘာဖလားချန်ပီယံဖြစ်ခဲ့တယ်ဘော်ဘီချာတန်လည်းသေပြီဘော်ဘီမိုးလည်းသေပြီဘယင်မာကြီးကလည်းအဲအဲလစ်ဘက်ဘယင်မာကြီးကလည်းငါမသေးခင်တဲ့အဲကမ္ဘာဖလားရတဲ့ဆွဲလေးကိုငါကြည့်ကျင်တယ်သေပြီသူ့ယောက်ျားလည်းသေပြီသူ့လည်းသေပြီဘာမှမရဘူးပြီးသွားပြီပြီးသွား66ကတော့1967ဘော်ဘီချာတန်စောင့်နေတယ်သူခင်ဗျာသနာပါတယ်ဘော်ဘီမိုးလည်းသေပြီဘော်ဘီချာတန်သေပြီကိုမီအဲ့တုန်းကကမ္ဘာဖလားကန်ခဲ့ပုံတွေကသူတို့ငါတို့အသက်ရှင်နေရှင်စင်လေးမှာတို့ရကြည်ရကြည်ကြည်ရနေတယ်တွေ့သွားလားမတွေ့ဘူးမတွေ့ဘူး why ပြောပြီလေအဲ့လိုလွယ်နေလို့ရှိရင်ဟာမင်းတို့တည်တယ်မေပရီးမီးယားလိအင်္ဂလန်မှာတဖုံးဖုံးနဲ့ကန်းနေတာမရဘူးတဖုံးဖုံးနဲ့ကန်းနေတာပဲဒီလိုလောကီတရားတော်မှာကိုလိုချင်တဲ့အရာကိုတို့အင်္ဂလန်လူမျိုးတွေအကုန်လုံးကမ္ဘာဖလားချန်ပီယံဖြစ်ချင်တဲ့ဆန္ဒအဲ့ဒီသန်း85 90ဆန္ဒတော်မှာလောကီဆန္ဒတော်မဖြစ်နိုင်လောကကနေကျော်သွားလိုက်တယ်ဆိုတော့လောကုတ္တရာနိဗ္ဗာန်လူလေတော့မရနိုင်ဘူးဆရာကောင်းရှာရမယ်တရားကောင်းနာရမယ်ကြိုးစားရမယ်โอเคခုပတနာစုအကြောင်းပြောပြီဟုတ်ပြီနော်နောက်ပြီနော်ခုနပြောပြီဖရားတဲ့စုပန်ပါတယ်တန်တရားရှိတယ်အခုပြောလိုက်ပြီနောင်လာမဲ့အနာဂတ်မှာဖြစ်ရှင်တယ်တရားရှုတရားတို့တရားမြတ်မသိနေဘူးလေပတနာခံလိုက်လို့ကောင်းပြီရှင်ရာဟုလာနဲ့ရှင်ရာဟုလာနဲ့ရထပါလတငယ်ချင်းနှစ်ယောက်ကုန်တယ်ပစံရှိတယ်အဲ့တော့စီဝါရေလို့ကုသိုလ်ကောင်းမှုတွေလို့ဝါစုသင်္ကန်းတွေကယသိနှစ်ပါးတကိုးရှင်ယသိနှစ်ပါးတွေ့တဲ့ခါကျတော့တငယ်ချင်းနှစ်ယောက်ညီညီမောင်နဲ့ဥက္ကောသနာဟာဒီယသိနှစ်ပါးတွေ့တယ်ကွာတဲ့ငါတို့ပြိမိတော့ကိုယ်ဝယ်အောင်ကွာဆိုအဲညီညီမောင်ကလည်းသူ့ရင်ပြန်သွားဓမေစီလည်းသူ့ရင်ပြန်သွားမောင်တင်ထောင်းကလည်းပြန်သွားနှစ်ယောက်ညီညီမောင်နဲ့တင်ထောင်းတငယ်ချင်းနှစ်ယောက်ဓမေစီဥက္ကောသနာကိုပြန်ဟုတ်တယ်မဟုတ်လားဥက္ကစားတာကိုပင့်အဲတလိုက်ရငါတို့တကူးရှင်အဲ့တော့အဲ့ရှိလေးမှာဘာရှိလဲဆိုတော့
ပါဠိလေးကအနုပန္နေဗုဒ္ဓေဆိုတဲ့စကားကိုထောက်ရင်ဖះမပွင့်သေးဘူးအဲ့ဒါပဲခုဖះပွင့်နေမင်းတို့ကဖះမပွင့်နေလုံးကြီးလုံနေတာဖះပွင့်နေတယ်ဩပန္နေဗုဒ္ဓေဟောအနုပန္နေဗုဒ္ဓေဖះမပွင့်လို့ခန်းသားတယ်မောင်တင်တော့ဖះမပွင့်လို့ခန်းသားတယ်ခုကဖះပွင့်နေတယ်ဒါပြောချင်တာအဲ့တော့အဲ့ဒါဖះပွင့်နေတယ်ဖះမပွင့်ဘူးဖះမပွင့်တာအဲ့ဒီယသိဇံပင်ရတဲ့ယသိတွေပဲရာဟုလအလောင်းနဲ့ရတ္တပါလအလောင်းအိမ်ပြန့်သွားဆိုတော့ဆရာတော်ဥက္ကောသံလကနေပြီကိုတက်တက်ပြီးတော့နေတဲ့ဟုတ်ပြီနော်ငါကဟိုဥပ္ပါဒကငကားပြီးတော့သွားပြီးတော့ तू ကနေတဲ့နားတော့နော်ဓမေစရိယတော်ရင်သာနေပြီးသွားပြီးတော့နေတဲ့အပြန်အဲညီညီမအိမ်ကိုဆင်းမယ်ဆိုတဲ့ခါမှာအပြန်ကြရင်တရားမင်းရဲ့မိဖုရားမိနဲ့သမီးလေးတွေတစ်ဖက်လေး900ထားဝေဇန္နာပြတ်တက်ကြီးနဲ့ဖြက်ဖြက်လာတော့သူကိုနိုင်ကလည်းရသေးဖြစ်ပြီးတော့ဇံပင်ညင်တော့ရတယ်အကြောင်းကျိုးမသိတဲ့ဟာဒိဋ္ဌိတန်လန်းဖြစ်နေတယ်ဇံပင်ညင်ရတယ်အကြောင်းကျိုးမသိဘူးဒါသနာသမ္မာတာမရှိဘူးတော့သူကအဲ့ဖြတ်သွားဖြတ်သွားရင်လည်းအမြဲတမ်းပဲတောင်းရင်တဲ့နဲ့ပြီးကိုတက်တက်ပြီးတော့နေသန့်ပြီးဆင်းတော့တော်ရတဲ့နဲ့ပြည်ရတရားမင်းရဲ့စီးတယ်ကိုသူကိုယ်တိုင်လည်းကြိုက်တယ်သူကိုယ်တိုင်ကြက်တဲ့အရာဖြစ်ခြင်းကြောင့်ဆရာတော်ကဆရာတော်မန်ယူအားပေးရင်ငါမန်ယူကြည့်ခိုင်းမယ်လေမင်းရတယ်ကောတပတ်တော်မန်ယူဝယ်ခိုင်းတယ်လေကွာဟုတ်လားအမေရိကန်နဲ့တပတ်ကိုဒေါ်ရေးမြန်မန်ယူအကောအကောမန်အခင်မန်ယူဘောပင်မန်ယူဟာနှစ်သက်တော်โอเคညီမဖေဟာမင်းလေတရားမင်းရဲ့စီးစိမ်ရကွာလို့ပြောငါအဲ့ဒါပဲအချိန်ချင်းဟောတယ်ဆရာလို့တဲ့ပုဂ္ဂိုလ်ကလည်းဗားတယ်လေနာတော်ရတဲ့ဩငါဆရာကတော်ရနေပြီပြန်ကြွတော့ဟောတော့တယ်ဒီကြိုင်မိကြိုင်ဆွဲကောင်မဘာမှမလာဘူးရေချိုးမှ900လောက်ရေမချိုးရင်နန်းစောပြီဟုတ်လားပြီးထမင်းခုပေးရတယ်ထမင်းချက်ရတယ်ဟောနတ်ပြီရောထမင်းလည်းမချက်ရဘူးတရားမင်းရဲ့တရားမင်းရဲ့နတ်သမီးတွေကွာမင်းမိမမိကြိုင်ကွာလကားကွာမင်းတရားမင်းနတ်သမီးရဲ့မင်းအီးလောက်တော့မမွေဘူးကိုမိမလည်းမချက်ဘူးတရားမင်းဖြစ်ချင်တာညီမဟုတ်လားဗါတယ်လေအဲ့တော့ဟောတဲ့ဆရာလာပြီနော်ဆရာရေးကြီးကိုပြောပြီဟောတဲ့ဆရာကတစ္ဆာယောက်ကြောင့်မဟောဘဝဟေတုတပတ္ထဘဝဟေတုဘဝကိုအကြောင်းပြုတဲ့ဂတိဟေတုဂတိကိုအကြောင်းပြုပတ္ထနာပတ္ထေတိတောင်းတာစီမင်းအဲ့ဒါဆူတောင်းညီမောင်လည်းကိုယ်ဆရာဥက္ကောသနာကြိုက်ဘာဆူတောင်းလဲတရားမင်းဆူတောင်းတော့ကုသိုလ်ကောင်းမှုငါလည်းအဘိညာဉ်တကိုးရှင်မင်းကလည်းကုသိုလ်ဖြစ်ခြင်းကြောင့်မောင်ညီမောင်နဲ့မတ်ကြိုင်ကြိုင်တို့တရားလည်းမရနဲ့ရောက်စေသတည်းရသွားတယ်တန်တေးဘူးမကံဝတ္တံဒုက္ခကာမရူပအရူပဘုံသုံးပါပုံညနဲ့အဘိဓမ္မာတွဲလိုက်တာလူရွာနဲ့ညင်းစီစဉ်သွန်းကိုဗါတယ်လေလူရွာနဲ့ညင်းစီစဉ်သွန်းကိုချမ်းသာအတ္တိအထင်ရှိလေလာပြီဆရာတော်ဟောလိုက်တာဆရာတော်ဟောလိုက်တာလူရွာနဲ့ညင်းစီစဉ်သွန်းကိုချမ်းသာအတ္တိအထင်ရှိလေဂတိနောင်ကိုကောင်းစေလူ၍ကုသိုလ်အယိုးအမျိုးမျိုးကိုကြိုးကြိုးစားစားလင်မယနဲ့ရောက်ပြုတ်တုံညာက10ပါးပုံညအာနင်္စဟုပုံညပြီးသင်္ခါရဖြစ်သွားအဘိဓမ္မာအဘိဓမ္မာရပါသွားတာခုနကတော့အတ္တရသေးလေးကချိုးတယ်ပုံညာလေးကဒါပေမဲ့တမာဆိုတဲ့အဘိဓမ္မာလေးပါသွားတာသွားလေတော့မောင်ရှိကူတဲတယ်လျှောက်ရမိလဲနောက်ကလိုက်မယ်မောင်တရားမင်းဖြစ်ရင်ကျမကြိမ်ကြိမ်လေးတရားကြောဖြစ်မယ်မောင်တရောင်းစားဖြစ်ရင်ကျမတရောင်းလာပြီသွားမောင်ကလောက်လေးဖြစ်သွားမင်းငှက်ဖြစ်သွားသွားကြသွားလေတော့ဒါတော့ sorry ပဲပြီးသွားပြီတရားမင်းဖြစ်ဟာဟိုမောင်တင်တော့ကြတော့ဥပ္ပါစာရအဲသူကဥပ္ပါစာရကဟိုနဂါးပိမှန်ကြီးကိုသွားသွားပြီးတော့ပထဝီသရနဂါးမင်းမှာသူကတော့သွားသွားဆန်တော့ဟာနဂါးကြီးကြောက်မရတယ်တွေ့တယ်သူကသွားလိုချင်တယ်အဲ့ဒါကိုတင်ထုံးကိုတင်ထုံးခမရကြိုးပါဗျာနဂါးကြီးသွားဆုံးနဂါးမလေးလည်းချောလိုက်တာမင်းတို့ဒီနေ့မင်းတို့နဂါးလေးနဂါးတွေရင်ကုန်ကြရလေနဂါးတွေရင်ကြီးအဲ့တော့မိကျန်ကလည်းအဲတင်ထုံးရဲ့ဇနီးကလည်းနဂါးမလေးဖြစ်ချင်တယ်တင်ထုံးကလည်းနဂါးမင်းသူဘာကိုဆူတောင်းလဲနဂါးနာဂဘဝနံပတ္ထေတိနဂါမင်းကြီးရဲ့ဘုံပိမှန်ကိုဆူတောင်းတယ်သေတော့နဂါကြီးဖြစ်တယ်နဂါမင်းကြီးဖြစ်တယ်မောင်တင်တော်ကနဂါမင်းဖြစ်တယ်မောင်ညီညီမောင်ကတရားမင်းဖြစ်တယ်နဂါပြောက်တော့မအခွေကြီးတွေ့လိုက်တာအမလေးဟမ်ဒီဘုံကြီးကွာဒီဥပါစာရကွာမကောင်းတာကြီးလာစုပေးတယ်ကွာသွားပြီလေဖာစာငါစာတတ်တော်ယောမားလီစွာပြီးသွားပြီပဋ္ဌနာသွားပြီပြီးသွားပြီတဏ္ဍပဋ္ဌနာအဲ့ဒီချိန်မှာပဲသူကကမ္မစိတ်တွေတော့ရှိတာပေါ့ဗျာနဂါဆိုတော့အဲ့တော့အရှင်နဂါမင်းအရှင်တင်ထွန်းငွေမဟုတ်ပါဘူးကျမတို့ကြည့်ပါဆိုမှကောင်းပါလေးတွေအဲ့နဲ့သမီးနဂါမလေးတွေဆိုတော့
ဟဲ့မဆိုးပါလားပျော်သွားတယ်တချို့မလို့ကုလေးကူမာလို့ပုရုဇင်တွေကကလင်ကကျစ်တွေခုနကတော့ယွံမုန်းနေဆိုတော့တကိုးလေးနဲ့ခဏဖန်ဆင်းလိုက်တဲ့ခါလေးကျတော့ဗါတယ်လေအဲနဂါဒီလေးနဂါမလေးကအဲ့တော့မှဒီဝိရုပကတော့ဆရုနမင်းကြီး၄ပါးနဲ့တရားမင်းရှိဟိုဒီနဂါကနှိမ့်နေလေနမင်းကြီး၄ပါးနဲ့နှိမ့်တော့တာဝရင်သာရောက်တော့မှဟာဟဲ့တင်ထွန်းဟာဟဲ့ညင်းမောင်ပြန်တိကြဟာမင်းဘယ်နဲ့ငကားဖြစ်တာလဲကုသကောင်မတို့လို့တာငါဆရာကငကားပဲဆူတောင်းခိုင်းတာအဲခမရောငါဆရာတရားမဆိုဘူးနော်မှားလိုက်တာအဲ့ဒီကြမ်းမှာတန်ဝေကမရဘူးဆရာမကောင်းလိုက်တော့ဆရာကဘာဆူတောင်းခိုင်းလိုက်လဲငကားငကားနဲ့တရားနော်နတ်နဲ့ငကားမလဲစားနဲ့အဲ့ဒါပဲအဲ့ဒီရဟောကမမှန်တကယ်လှဲစားလဲဟာငကားရယ်ဘာတယ်လဲတရားရယ်ဖြစ်သွားတယ်အဲ့ဒါသူတို့ရောက်ခဲ့တာတဏှာပဋ္ဌာနာကြောင့်ဣရမေပုံညံအာတဝခယဝဟံဒါကြတော့တိဝံပတ်ထတော်ရရမရရနိဗ္ဗာန်ကိုတန်ဥတီလိုက်တယ်အမြင့်ဆုံးရောက်ဣရမေတပိတော်ဤရပုံညံဒီကနေ့အမကန်တပိတော်တပိတော်မာရီဒီနေ့ဒီအချိန်ကမှာဝါဆိုသင်္ကန်းဆက်ကတူရနဲ့ကုသိုလ်ကောင်းမှုသည်နိဗ္ဗာန်ဒီကမာယနိဗ္ဗာန်ယူသိမ့်ငိမ့်ဖို့ရန်အတွက်ပစ္စယောအလိုဣရိတို့တိဝံပတ်ထတော်နိဗ္ဗာန်နန်းကိုတောင်းတာမြုံရကုန်သည်ဖြစ်၍ကုသိုလ်ကောင်းမှုလုပ်တယ်သူမပေါနာဂတိဟေတုဂတိမပါဘူးနာဘဝဟေတုဘဝမပါဘူးနာဥရိဟေတုဥရိမပါဘူးဟောတလို့သွားတယ်ဘာတယ်လဲဥပိမပါဘူးဟာနာပန္တိတဥပရိသုခတဟေတုတရံတိဒါနံနိပုဏ္ဏဘဝယကာမင်္စတေဥပရိပရိခယာယတရံတိဒါနံအပုဏ္ဏဘဝယငငယ်တော့ကပန္တိတပညာရှိဆိုတဲ့ပုဂ္ဂိုလ်တို့သည်ပန္တိတကြောင်းယိုမြင်သည့်ပညာရှိတို့သည်ဥပရိသဥပရိသုခသဥပရိချမ်းသာအကျုံးကဟောကာမုပရိကာမဂုဏ်ချမ်းသာခန္ဓုပရိခန္ဓာချမ်းကိရတုပရိအဘိဓမ္မာတုပရိအဲ့ဒီဥပရိဆိုတဲ့ခန္ဓုပရိခန္ဓာချမ်းသာကိုနဟေတုအကြောင်းမခံဒါနာနီကုသိုလ်ကောင်းမှုတို့ပုဏ္ဏဘဝရဘဝတဖန်ရခြင်းကနတရန်ဒီမပေးလူပါပညာမဲ့တဲ့သူကတော့ပေးလူပညာရှိနပန္တိတကမင်းဆစင်စစ်တော်ကတေထူပညာရှိတို့သည်ဥပရိပရိခယာယဥပရိကုံငင်းယဥပရိဝေကဖြစ်သောနိဗ္ဗာန်ံရောက်ဖို့အတွက်ဒါနံကုသိုလ်ကောင်းမှုကိုတရံဒီပြုလူကြကုန်၏အပုဏဘဝယဘဝတစ်ခုဖြစ်စေခြင်းကမဖြစ်အဘိသင်္ကာရရချုပ်သွားပုံညပုံညမပယ်ဘူးဝါဆိုသင်္ကန်းကတ်မယ်မကတ်ဘယ်ကြောင့်မဆိုကတ်ဆွန်းတော့မလောင်းနဲ့မပြောဘူးပုံညအဟုသမ ्या ပြုလုပ်မယ်အဘိသင်္ကာရနဲ့ဖြုတ်မယ်အဘိသင်္ကာရအဘိသင်္ခရဏတိတိအဲ့ဒီအဘိသင်္ခရဏတိကဘဝတစ်ခုကိုဖြစ်စေသောဂတိတစ်ခုကိုဖြစ်စေသောမလို့ပုံညယူလေးပဲပုဏ္ဏတိတိပုံညောယူလေးပဲပူရတိတိပုံညောဒါဖြင့်ဥကျော်လင်ဒေါ်မိုဆွေဥတင်မောင်ကြီးဒေါ်ဆန်းဆန်းဝင်းတို့ကုသိုလ်ဝါဆိုသင်္ကန်းကတ်လိုက်ရင်ကုသိုလ်ကောင်းမှုသည်တပြို့တို့ဘဝရဲ့ဆန္ဒတွေကိုပြည့်စေသလားပြည့်စေတယ်စင်ကြယ်ကောင်းမြတ်တာရစေလားရစေတယ်အဘိသင်္ခါရထည့်လိုက်ရင်အဲ့ဒီပုံမှာအဘိသင်္ခါရထည့်လိုက်ရင်ခုနကပြောသလိုပုံညာဘိသင်္ခါရဖြစ်တော့ပုံညာဘိသင်္ခါရဖြစ်ရင်ဘာဖြစ်တယ်လဲလို့မေးစရာရှိတယ်ပဋ္ဌနာလေးပါရင်ဘာဖြစ်တယ်လဲလို့မေးတယ်အာဟုသလောဓမ္မောဒံရှင်မအဲ့ဒီအာဟုသောအဲ့ဒီအာဟုသောရှင်မကောင်းလားမဆိုးတော့မဆိုးဘူးအာဟုသလောဓမ္မောကုသလသဓမ္မသောဘာနေတဲ့ပြည့်စင်နာပြည့်စရောပဋ္ဌံပါဠိတော့နားတော့နော်တည်လိုက်တဲ့ပါဠိကတယ်လိုက်တဲ့ပါဠိကအာဟုသူသည်ကုသိုလ်ကိုအာဟုသလောဓမ္မောအာဟုသူတရားသည်ကုသလသာဓမ္မသာကုသိုလ်တရားအားဥပနိဒေယပစ္စေနပစ္စယောဘဂရုပနိဒေယနဲ့ကျေစုပြုတယ်ကျေစုပြုလိုက်တာအာဟုသူကကုသိုလ်ကျေစုပြုလိုက်တာရာဂံဥပနိဒာယဒါနံဒေတိအာညီဒေါမုစီဆရာတော်ကိုချစ်လို့ကုသိုလ်လုပ်တယ်ချစ်တာကတဏှာကုသိုလ်လုပ်တာကတဏှာကအာဟုသူချစ်တာကကုသိုလ်ချစ်တဲ့အကြောင်းဒေါသံဥပနိဒယအလည်းရတယ်ဒေါသနဲ့ဒါလည်းဘလို့ပြပြအဲ့တော့ပဋ္ဌနာဥပနိဒယဒါနံဒေဋ္ဌိဆိုတော့ဒါပြန်ပဋ္ဌနာကိုအကုသိုလ်ကောက်ထားတယ်ပဋ္ဌံပါဠိတော်မှာလာပြီးတွေ့ပြီပဋ္ဌနာဥပနိဒယဒါနံဒေဋ္ဌိပဋ္ဌနာတောင်းစုပြုခြင်းကိုစုတောင်းခြင်းကိုတောင်းနာခြင်းကိုဥပနိဒယအကြောင်းပြုဒါနံအလှကိုဒေဋ္ဌိပေးဒါနံဒေဋ္ဌိသီလံသီလကိုသမာယေတိစောက်ကြည့်ဥပောဒရကံမဥပုပ်တရင်ကိုသမာစောက်တည်တဲ့ဒါဖြင့်ရှင်မယအဲ့ဒီချိန်လို့လှူလိုက်တယ်တောင်းတာပြီးလှူလိုက်တယ်ကုသိုလ်ရလားအာဟုသောကြောင့်ကုသိုလ်ဖြစ်လားဖြစ်တယ်တရားရလားရနိုင်တယ်ဝိပဿနာဥပရတိမေကံဥပရတိမတရားပြရရနိုင်တယ်ဥကောသံလာကိုဒေါမူဆိုရကြိုက်ပြီးတော့ဒါပြီးတော့ဆွမ်းလာကက်လိုက်တယ်
တရားဟောလိုက်တယ်သောတာပန်တည်နေတယ်တည်နိုင်တယ်အကုသလောဓမ္မကုသလတဓမ္မသာဒါပြောတာဒါပေမဲ့ပဋ္ဌနာဆိုတဲ့အရာဒီအကုသိုလ်ထင်ရှားကြောင်းကိုပဋ္ဌံပါဠိတော်မှာအကုသလောဓမ္မကုသလတဓမ္မသာဥပနိဒေယပစ္စေနပစ္စယအကုသိုလ်တရားဒီကုသိုလ်တရားဥပနိဒေယတတိနဲ့ခြေစုပ်ပြုတယ်အကုသလောဓမ္မဒီပဋ္ဌံပစ္စည်းတရားကုသလဓမ္မသာဒီပစ္စယပန်တရားဥပနိဒေယပစ္စည်းသည်ပစ္စယတ္တိပစ္စည်းပစ္စုပ္ပံပစ္စယတ္တိဆုံသွားလိုက်တယ်ဆုံသွားတဲ့ပြင်အောင်ပဋ္ဌနာအကုသိုလ်သည်ပစ္စည်းတရားဒါနပြုလိုက်တဲ့အခါမှာကုသိုလ်တရားသည်ပစ္စုပ္ပံတရားခြေစုပ်ပြုလာပြုတယ်တရားရနိုင်သလားရနိုင်တယ်ဓမေစီဆရာတော်ဖရာရဲ့ပတ်စံကိုခိုးပြီးတော့ဟိုမှာသွားပြီးတော့မင်းတို့ရဲ့ရွာမှာသွားပြီးတော့ငါ့ကျောင်းထဲကသင်ငန်းကြီးခိုးညီမောင်တို့ကခိုးပြီးတော့ရွာမှာသွားပြီးတော့ကုသိုလ်ကောင်းမှုလုပ်တယ်အဲ့ဒီလုပ်လို့ရှိရင်ကုသိုလ်ရလားရတယ်အကုသိုလ်ဖြစ်လားဖြစ်တယ်တရားရနိုင်တာရနိုင်တယ်ပစ္စည်းပြောက်မလားပြောက်တယ်ထောင်ကြမလားကြတယ်မဆိုင်ဘူးပစ္စည်းခိုးလဲဆိုရင်ဥခောတန်လားတိုင်မယ်ညီမောင်ဖမ်းမယ်ဟိုမှာတော့တော်ရပန်တကယ်တည်းလက်ရိတ်ခတ်မလားခတ်ခံရမယ်ဟောအရိယာဖြစ်ရင်ရှင်မယားလက်ရိတ်ခတ်ခတ်ခံတော့ဝတရားကိုခံစားရတော့ဤဗိမ္မာတာလေတွေ့လားဗိမ္မာတာတော်ရပန်ကျောင်းတကာကြီးပဲမဆိုင်ဘူးဝတရားကိုခံစားရတော့ဤကျောင်းတကာကြီးလေကျောင်းတကာကြီးရဲ့ဟောလားကျောင်းတကာကြီးရဲ့ကျောင်းတကာကြီးလေဘိမသာရမရှင်ဝမ်းကြဝတရားကိုခံစားရတော့ကြည့်လားတက္ကနာစီပဲတောရဗန်တီလာတီးတယ်သူများအသက်ကိုတတ်ခဲ့တယ်ပြန်တောရဗန်တီလာတီးတယ်ပြည့်စေကဘုရားဖြစ်လာဖြစ်တယ်နေပြိဋိနိဗ္ဗာန်ဆံရတယ်အာကုသူကြောင့်တခြားသွားတယ်တသက်သွားတယ်တသက်သွားတယ်ဟုတ်ပြီနော်အဲ့ဒီကြာတော့မှဆူတောင်းတဲ့ပဋ္ဌနာလေးတောင်းလျှောက်ပါခဲ့တဲ့တဏ္ဏပဋ္ဌနာအခုဘိမသာရလည်းဒီမှာအကုန်စုံရင်းမှာဒီမှာဒီပဋ္ဌနာနဲ့စာအုပ်ထုတ်ပြီးတော့မှတော်တော်အဲ့တာနဲ့ဖြစ်တော့မှဗိမသာရလေမြတ်စွာဘုရားအရှင်အနန္ဒာဘုရားညသကောင်ကြီးမိဘူးတော့ဘုရားနဲ့အနန္ဒာကျန်ဟောတယ်ကောတို့ဘုရားသိချစ်ဖို့ကောင်းတယ်လို့ပြောပြီးသားညသကောင်နင်တော့အိတ်တဲ့ရှင်အနန္ဒာလည်းမရအနန္ဒာဒီသကောင်ရန်ကြီးမှာအရှင်အနန္ဒာဘုရားမြတ်စွာဘုရားလို့ပြောတဲ့အတန်မှတ်မိလားတဲ့အတန်တော့မှတ်မိဘူးတဲ့သုံးကားတော့ခေါ်တယ်တော့စက်သိမ်းမင်းကြီးနေထလာတယ်တဲ့အနန္ဒာဒီနာမည်ကြားလိုက်တာတော်မမူဆိုရဲ့အတန်နဲ့သမီးဖြစ်တော်မူဖုံဖုံလေးဥခောသန္တာဖရာချက်သိမ်းမွန်းကြီးနေထလာအရှင်ဖရာဒီအတန်တော့မှတ်မိပြီလားဒါပေမဲ့အတန်ပိုင်ရှင်နဲ့ယဉ်နေတယ်ယဉ်နေတယ်အနန္ဒအနန္ဒပြန်နားထောင်ကြည့်လေတဲ့အရှင်ဖရာအနန္ဒတပည့်တော်လေးဝန်းနေစရာလေးတွေ့လားအဲ့ဒီဆူတောင်းမှားလိုက်တာကိုပြောတော့မယ်မြတ်စွာဘုရားတပည့်တော်ပါဖရာအနန္ဒအဲ့ဒါတို့ចောင်းတကာကြီးចောင်းတကာကြီးရဲ့အမိဘိမ်ဘိမသာရရတယုအော်အကြောင်းတကားကြီးဘိမသာဆိုအော်အနန္ဒအဲ့လိုမသိဘူးလေဟာတောဒဗန်လေဖះနဲ့တွေ့တယ်တောဒဗန်ဖြစ်တာကြောင်းတကားကြီးလေရန်နေကိုချစ်တာလေရှင်သာရိပုတ္တရာကိုချစ်တယ်ရှင်မဂ္ဂလောင်ချစ်တယ်ငါ့ကိုချစ်တယ်ဟာဟိုကအဝေးရောက်မယ်ထင်တာအခုချစ်တုပတုနဲ့ကလေးနဲ့ပိတ်နဲ့ဂျလူဘလူနဲ့ဂျလုံးဘလုံးနဲ့ဂျလုံးဘလုံးခေါ်တယ်ဟာဘူးဖြစ်တာလေမှန်လားပါဖះတပည့်တော်လေးတဲ့အခုတပည့်တော်ဝတ်တော်နဲ့မင်းကြီးရဲ့ချက်တိတ်လေးနဲ့အခိုင်အစီလေးဇနဝတ္တပအဲ့နဲ့မင်းကြီးကမြောက်ကနေတောင်ဘက်ကိုတပည့်တော်ကိစ္စတစ်ခုခိုင်းနေသူအရင်တော့လူဝဲကြောင်တော့သောတာပန်ဘုရင်ဖြစ်ခြင်းရောတကြမ်းမင်းနေပြမမင်းနေကရော့ခံခဲ့ရတယ်အခုတပည့်တော်ကစတုမာရနဲ့တည်းကိုကရော့နေရတယ်သူတို့ခိုင်းတဲ့ကိစ္စတစ်ခုနဲ့တပည့်တော်ဖြတ်သွားရင်လည်းရာဇဂျိုးမှာအရှင်ဘုရားအုတ်တိုက်ကြောင်းရင်းမှာအရှင်ဘုရားတရားဟောနေတာတပည့်တော်မတ်တည့်ရက်ကြည့်တယ်အဲ့ဒီတရားနာပြီးတော့စုတည်သွားတဲ့ပုံကိုယ်တွေသူ့ရဲ့အပေါ်တမန်ကောင်တွေပန်းရောင်းတဲ့ကောင်တွေနော်ဟုတ်ပြီနော်ဒေါက်ခင်မိတောင်းလို့မုတ်စိမ်းပေါင်းရောင်းတဲ့မိမအဲတင်ထွန်းလို့ငပြောစီရောင်းတဲ့လူတွေအဲ့ဒီအနှိမ်စားလူတွေအကုန်လုံးတွေဟိုးအပေါ်တွေရောက်ကုန်တပည့်တော်မှာတော့စတုမာတဲ့အောက်ကနိမ့်နေနဲ့လေးဖြစ်တယ်တပည့်တော်ကိုနဲ့ကိုအားကိုအဲ့ဒီနတ်မင်းကြီးရဲ့အချံနမင်းကြီးရဲ့အချမ်းရံနမင်းကြီးရဲ့ကျွံဖြစ်ချင်တာတဲ့ပတ္ထနာအဲ့ဒါတွေကိုပတ်ထီတီဒါပဲမှားပါပြီသူစုတော်နဲ့သူပဲအဲ့ဒါဆက်လာလို့နာနာဆာနာဆက်ပြောလေဦးမယ်ရှင်ဘရင်ကြီးကိုကိုညီလိုက်လို့ရှင်ဘရင်ကလိုချင်တဲ့စုတောင်းဆန်းလို့ပြောတယ်ဟိုဘုကကတပည့်တော်ရက်ကွက်ကောင်းစီဥက္ကရာပေါ့ကွာကိုအုပ်ချုပ်ရေးမှုပေါ့တကြီးဖြစ်ချင်တယ်တကယ်ပေးလိုက်ကွာတားလို့တဲ့ပုဂ္ဂိုလ်တော့ကားပေါ့သူကတော့မြင်းလို့ချင်တယ်ပေးလိုက်ကွာတမီးလို့ချင်တယ်ပုဂ္ဂိုလ်ပေးလိုက်ကွာခက်ကြိုက်မိကြိုင်ဆိုတော့မနေ့ကညတော့ဟာတဲ့ငရုတ်သီးထောင်းနေတာငရုတ်စုံကိုယ်တော်တယ်ငတုံးမှပတ်စံဂရေတသိန်းတောင်းရင်အဲ့ဒီငရုတ်စုံအလုံးတရာဝင်လို့ရတယ်လေအဲ့ဒီငရုတ်စုံလေးလိုချင်တယ်ဩအောင်ဟောစရာကောင်းလိုက်တာနာနာဆန္ဒဇညီမောင်ဘာလေးလိုချင်တာငရုတ်စုံလေး
နွားလိုချင်တဲ့သူနဲ့ညမနေ့ရတော့ဟာတဲ့ तू ကျွန်မလေသူမိချိုင်က तू ဆိုးရမယ်လေဟဲ့ကမငါလေးမငါဆရာတော်လေးငါတော်လေးငါတော်လေးချက်ကျွေးမလို့နေငယ်လေးထောင်းနေဆုံကွဲသွားလို့မမဆိုတော့နီးအတုံးမကြလားဆိုသူပြ तू ကငရုပ်ဆုံလေးလူချင်တယ်တဲ့ဩအဲ့တော့အားရကောင်းလိုက်တာတော့ကိုကကိုစုပေးတာတောင်မှငရုပ်ဆုံတောင်းတဲ့လူမျိုးတွေအခုလဲမြတ်စွာဘုရားရှင်ရဲ့ကြောင်းတဲ့ကအဖြစ်ဘာဖြစ်ချင်တာလဲစရုပ်မတဲ့နာမင်းကြီး၄ပါးတွေရဲ့အချမ်းရအခိုင်းစီတွေဖြစ်ချင်လို့တပိတော်စုပန်ခဲ့မိတယ်အခုတဂရကံဖြစ်ဖို့အရေးသည်သူ့ရဲ့ဦးစားပေးဖြစ်သွားပြီတဂရကံဖြစ်ရင်ဟိုစရုပ်မတဲ့နာမင်းကြီးကတော့ရံဖြစ်ရင်သူ့ရဲ့အပေါ်ရောက်တော့မယ် तू ခိုင်းလို့မရတော့ဘူးနားလဲလားနာမင်း तू အခုဖြစ်ချင်တယ်ဗါတယ်လေတပိတော်ရဲ့အခုအာတိသာပဋ္ဌနာကတဂရကံဖြစ်ဖို့အရေးပဲအာယုံရှိပါတော့တယ်အဲ့ဒီလိုမဖြစ်ပါစေနဲ့ဆုတောင်းမှရာသူပြည့်ရှင်ဘယင်ဘိမသာရလို့ဒါဆိုရင်နိဗ္ဗာန်ဘာတယ်လဲခေါင်းစဉ်လေးကဘာတယ်လဲနီးအောင်ပင်လှမ်းနိဗ္ဗာန်နန်းဆိုတဲ့တရားဘာဆိုသင်္ကန်းဆက်ကဘွဲမှာပဋ္ဌနာကိုသိဖို့လိုပြီတဏ္ဍပဋ္ဌနာရဲ့ကုသကုသလေဆန္ဒပဋ္ဌနာရဲ့တဏ္ဍပဋ္ဌနာကိုတော့မယူနဲ့ကုသဆန္ဒထဲမှာလည်းနှစ်မျိုးရှိတယ်တန်တရားလဲသွားတဲ့ကုသလည်းရှိတယ်တန်တရားပြတ်သွားတဲ့ကုသလည်းရှိတယ်အဘိသင်္ကာရနဲ့ပေါင်းသမျှကာလပတ်လုံးတန်တရားလဲပါတယ်အဘိသင်္ကာရကိုဖြုတ်လိုက်ရင်တန်တရားရက်ပါတယ်အဲ့ဒါကတော့ဒသနသံဗရာနီးနဲ့သွားပါတယ်ကုသိုလ်ပဲအာယုံပြုတ်ပြီးတော့ခုနကလိုအကုသလောဓမောကုသလသဆိုပြီးပဋ္ဌနာနေသာယဒါနံဒိဋ္ဌိတောင်းစုဆိုခြင်းကိုအာယုံမပြုတ်ပဲနဲ့သီဝံပဋ္ဌတောဩဘာလို့လဲငကိုတော်နဲ့ယောနိသောဘိက္ခုမနတိကရွန်တော်ယောနိသောမနတိကာရဗရဏကြတယ်ဘာတဲ့လဲယောနိသောမနတိကာရဆိုတော့ကုသိုလ်လုပ်တဲ့နှလုံးသွင်းမှန်မယ်ဆိုရင်ဩဒီကုသိုလ်လုပ်နေရတယ်လုပ်နေရတော့တဏှာချင်းတဲ့တရားတွေကဒေဝမကတုတ်ကဝတ်စုံကြီးဆန်းကြီးအကုန်လုံးဒီတဏှာရဲ့စွမ်းအားကြောင့်ဖြစ်တာပဲဒုက္ခသစ္စာပဲလို့မြင်လိုက်တယ်အဲ့ဒီဝတ်သစ္စာကိုမလိုချင်ဘူးဒီစိတ်ကလေးပေါ်လိုက်တာအဘိသင်္ခါရပြုတ်သွားတယ်လူလေးလေးကိုမင်းတို့မရဘူးဖြစ်နေဘယ်ရမလဲခုနဆရာသမားကတရားမင်းဆူတောင်းခိုင်းတယ်လေငါခုနပြောပြီးသားပဲရွှေတော်မရဘောတက်လိုက်ဆရာတော်ဒီမှာဟောရေးတာပြီအဲရွှေတော်မြတ်မှာဇောင်းနှန်းလေးတွေဓာတ်ကြီးလေးပါအဲခုနပြောတဲ့ astrology နဲ့ astronomy ခုနနတ်ခတ်ဗေဒပြီးတော့မာဘုတ်လေးပါကဘာကြီးအကုန်လုံးကပြောပြီနောက်ဆုံးမှာနာမည်ကြီးလေးပါအဲခုနပြောတော့ဘေးလေးပါအရိယသစ္စာလေးပါကိုသိချင်လို့ဆိုရွှေတော်ဘုရားဘောနတ်ပြင်တပက်ခတော်ကလေးလေးပြင်းဒီမှာဘုရားဘောတက်မဲ့ပုံကိုဒီမေးစောင့်မေးစမ်းပါဤဘုရားဘောတက်သွားပြင်အရိယသစ္စာလေးပါကိုသိပြီးတော့ပြန်ရင်နေတဲ့ဆန္ဒနဲ့ဘယ်နှဦးတက်လဲသွားမေးလိုက်မေးလိုက်ပါပြမစိုးတရားလေးပါနဲ့မေတ္တာကရုဏာမုဒိတာဥပ္ပခဏတက်မယ်အဲ့လိုမျိုးတွေပေါ့သွားမေးလိုက်ပါဒီမှာပြည့်ပြည့်စုံရေးထားပြီခေါ်တာကတော့တိတ်မပြည့်စုံဟုတ်ပြီနော်အခုပဋ္ဌနာလေးအဲ့ဒီတိုင်းပဲဩခုဝါစုသင်္ကန်းကတ်လိုက်တယ်နှစ်ဆင်လည်းကတ်တယ်ခဏခဏလည်းကတ်တယ်ဤဝါစုသင်္ကန်းကတ်တဲ့ဥစ္စာကိုပုံညလို့ဆိုတယ်ပုံညစီပုဏ္ဏတိပုံညဖြူစင်တယ်တော့သူ့ငကူကပင်ကိုယ်ဝရေကပုံညဆိုတဲ့သဘောတည်းဖြူစင်နေတယ်သူ့ဘယ်သူမှလာမထီဘူးလောဘလည်းမကပ်ဘူးဒေါသလည်းမကပ်ဘူးမောဒမောဟလည်းမကပ်ဘူးဒီကုသိုလ်စေတနာပုဏ္ဏတိတိပုံညောငကူလုံးเนี่ยတန့်ရှင်းနေတယ်အဲ့တော့အဘိသင်္ကာရလေးနဲ့သူကခြေလဲတာပြင်းချင်းကြောင့်ငရုတ်သီးနဲ့ထောင်းလို့ချက်တုံကချက်တုံငရုတ်သီးနဲ့ပေါင်းလို့ချက်တုံထောင်းခံရတာသူကဒီတန်းလေးကောင်းနေတာပဲဆိုတော့အဲ့ဒါလေးသိလိုက်တော့အဲ့ဒါဆိုဒီစေတနာလေးတည်သူကဩဒီစေတနာက32ပုံကိုသွားနိုင်တဲ့စေတနာလည်းရှိတယ်32ပုံပြတ်နိုင်တဲ့စေတနာလည်းရှိတယ်သူကတော့တန်ရင်ဆင်ရပြီးသားအဲ့ဆင်ရပြီးသားကိုငါတို့ကဆူတောင်းလိုက်အဘိသင်္ခါရနဲ့တွဲလိုက်လို့ဖြစ်တာအဘိသင်္ခါရမပါဘူးကုသိုလ်ကောင်းမှုတသက်သည်နေအိတိုင်းမေပုံညာနိဗ္ဗာန်ပစ္စယဟောတုနိဗ္ဗာန်ကိုအထောက်ပံ့လိုချင်တယ်ဒါပဲဒါအရိယသစ္စာရောက်ဗရဏဖြစ်တယ်ဒါအရိယသစ္စာရောက်ဖို့အတွက်ဆိုရင်ဒီဥစ္စာကိုအရိယသစ္စာနည်းနဲ့မြင်မှဖြစ်မယ်စေတနာဓမ္မယုံလေးဖြစ်တယ်အဲ့ဒီစေရနာဓမ္မဆုံးစီစေရနာ၃ညာအဋ္ဌိနာဝအဋ္ဌိနာဝိပဿနာဝင်လာပြီဒါနကိုဝိပဿနာရှုလို့မရဘူးလို့ပြောတဲ့လူရှိတယ်အခုတော့ဒါနကိုရှုတာမဟုတ်ဘူးဒါနနဲ့ဒါနပြုကြောင်းဖြစ်တဲ့စေရနာစေရနာသည်သင်္ခါရတရားဖြစ်တယ်ကံဖြစ်တယ်ကံဒီကံရဲ့အကျိုးကိုပေးလိုက်မယ်ကံရှိရင်ကမ္မဝိပါကကမ္မဖလာတွေဖြစ်တော့မယ်โอเคစာရိစေရနာသည်ဓမ္မယုံတတ်ပဲအတုပယုတ်ဒုက္ခဝေဒနာတင်ညာသင်္ခါရအနတ္တတိအနိစ္စဝိညာဉ်ခွဲဝေပြင်ဖန်မှန်ရှုဝင်ကြအတုပဟုယုတ်ကိုယူပခန္ဓာဆိုအတုပလို့ရှုမယ်ဝေဒနာကိုဒုက္ခလို့ရှုမယ်စေဒနာသင်္ခါရဖြစ်ခြင်းကိုတင်ညာသင်္ခါရအနတ္တတိသူ့အနတ္တရှုလိုက်မယ်တော်ပြီအတုပယုတ်ဒုက္ခဝေဒနာတင်ညာသင်္ခါရအနတ္တတိအနိစ္စဝိညာဉ်ခွဲဝေပြင်ဖန်မှန်ရှုဝင်ကြသူကသင်္ခါရပဲစေဒနာသင်္ခါရပဲသင်္ခါရဆိုအနတ္တရှုမယ်တော်ပြီသစေရနာ၃ညအဋ္ဌိနာဝအဋ္ဌိနာအဲ့ဒီကုသိုလ်စေရနာဒီကုသိုလ်စေရနာထဲမှာအတ္တလို့ဒိဋ္ဌိမရှိဘူးအတ္တနိယ
ဒိဋ္ဌိရဲ့ဥစ္စာဖြစ်တဲ့ငါဥစ္စာတဏှာမရှိဘူးဒိဋ္ဌိတဏှာချုပ်ငြိနေတယ်စေရနာတန့်ရှင်းနေတာဒိဋ္ဌိတဏှာကခုနလိုဘဝတစ်ခုကိုဖြစ်စေတာပါလားကံလေးကတော့သူရှိနေတဲ့ကံကိုခုနဒိဋ္ဌိတဏှာဆိုတဲ့ကိလေသာနဲ့ပေါင်းလိုက်တယ်နဲ့သူကဘဝတစ်ခုကိုရတယ်အပြစ်ဖုံးတာအဝိဇ္ဇာလာပြီအဲ့ဒီရရှိလာတဲ့ဘဝတွေကခုငကားဘဝရသွားတယ်ငကားကြီးဖြစ်သွားတယ်မွေကြီးအဲ့ဒီဘဝရဲ့အပြစ်ကိုဖုံးတာအဝိဇ္ဇာအဲ့ဒီဝိဉာဏ်နဲ့ဖုံးလို့တဏှာညှို့စေမှုတဏှာကဘဝတွေကိုညှို့လိုက်တယ်အပြစ်ဖုံးတာအဝိဇ္ဇာတဏှာညှို့စေမှုဥတမ်းမြင်ပေးခဲ့တယ်ကြဗျာလေးသူကလေဒီဆရာတော်ကိုငါရှာတော့မတွေ့သေးဘူးတနေ့မှလေဒီဆရာတော်ဘုရားစောင်းတနေ့မှတွေ့ခဲ့တယ်မစောင်းမညှို့နိုင်ဘူးအပြစ်ဖုံးတာအဝိဇ္ဇာတဏှာညှို့စေမှုကံသင်္ခါရပြစ်ချမှုရလေဘဝတခုတော့အဲ့ဒီဘဝကိုအပြစ်ဖုံးတာအဝိဇ္ဇာအဲ့ဒီအဝိဇ္ဇာဖုံးလို့မမြင်လို့ဖုံးဖို့ကအဝိဇ္ဇာကိုတောင်းလိုက်တာကတဏှာပြီးတော့မှအဲ့တဏှာအတိုင်းပဲဘဝကနေလူချင်းတို့တောင်းလိုက်တဲ့ကာယကံဝစီကံမနောကံကံသင်္ခါရသုံးခုစေတနာရဲ့တဏရဲ့အဝိဇ္ဇာရဲ့သုံးခုပေါင်းလိုက်တော့သွားလေတော့ဥပဒနာသွားလေတော့ညင်ညင်မောသွားလေတော့မုံမူဆွေသွားပြီပေါ့အဲ့ဒါလေးသိလိုက်တာအဲ့တော့စေတနာသင်္ခါရသင်္ခါရကိုသုံးရတတ်တင်လိုက်ရင်ဒီလောက်ဆိုရင်သေဝင်နဲ့နေသွားတယ်နေအောင်ပင်လှမ်းတော်ပါပြီအရှိရင်တန်တရာချီကတော့တဏတဏ္ဍာရဝတ္တောမြတ်တဏ္ဍာဟုသေအောင်သတ်တောင်းတွင်လည်းမြင်မှုမြင်တွင်လည်းသရုပ်ကုန်ရှိရာဆိုခဲ့မည်ကုန်ရှိရာဆိုခဲ့မည်မြင်မှုကိုပုံပြုလို့ကုသိုလ်ကိုများအောင်ဆုကောင်းမှုတွေများအောင်ကြံတတ္တဝါကောင်းမကောင်းကြုံကံကသာစီမံတော်သည်ကံသာလည်းမိကံသာလည်းဖတ်ဆိုတာကတော့လောကစကားဉာဏ်သာလည်းမိဉာဏ်သာလည်းဖတ်ဆိုတာကတော့ဩဃောရမရှင်တော်မြတ်ဖရာရဲ့တရားဟောပြလို့ထားခဲ့တာကဟန္တာရဏိဘိက္ခုယမန္တယမိဝောဝိယရမသင်္ခါရဗမရိဏသံပါရိတာဘိက္ခုစပ္ပန္နတဲ့ချက်သားမြတ်တို့ဟန္တာတတော80ဝ45မယမနာပဲတရားကြီးမြတ်စီကိုတိုက်ကြွေးတော်မူခဲ့ရသဖြင့်ခန္ဓာတော်ယဉ်နှံရငါကိုယ်တော်ရှင်မြတ်တကယ်ပင်ပမန်းခဲ့ရလေပြီဒါနေဒါနေယခုခါကာလ၌ဝါကောတိဏယုံပင်မျိုးစုံသည်ယကုံသမောအင်းရင်တော်ဝဲမြောက်သူအုတ်ခေါင်းပြုကထေပေါင်းချင်းရန်နဲ့နိဗ္ဗာန်သို့ဝန်ဆင်မိဆဲဆဲချိန်ကားရ၌ဝောရှင်သူရတနာသာသလျာဟုကရုဏာတရားသင်ချက်သားတို့အားအမတယမိတတိတရားသိမမရအောင်လို့ထင်းထင်းရှားရှားကြီးမင်ကြတော်မူခဲ့ပါသင်္ခါရာအစင်ထာဝရဘိမာကြပြန်တော်ခင်မင်းစရာတစ္ဆကမမရှိပါတဲ့ဒီဓမ္မယုံပြီးသင်္ခါရတရားတို့သည်ခင်မင်းစရာတစ္ဆကမမရှိပါတဲ့ဒီဓမ္မယုံပိသင်္ဃာရတရားတို့သည်ဝရဓမ္မပျက်စီးခြင်းသဘောရှိကြပါ၏ကုန်၏ဝရဓမ္မလက်ကနေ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 ရဲ့နဲ့အဖြစ်ကလည်းမစဲပြက်ကလည်းမစဲနိုင်တာမို့ထိတ်စရာဓမ္မဝိဇ္ဇာကစာရာကြောင့်ဟေးယောဂီတို့ရေစိတ်သာချရပြီတော့အနိစ္စဝတ္တတို့ဘာရကဒုက္ခဝတ္တတို့ဘာရကအနတ္တဝတ္တတို့ဘာရကအချင်းချင်းကွာဓမ္မစတိလေးအချင်းချင်းပြောခဲ့တယ်ဒီနေ့ဖြစ်သမျှဖြစ်ပြသမျှအကြောင်းအရာများသည်ဟိုစัจ java လာဤတစ်ခုလုံး32ပုံတစ်ခုလုံးထိတ်ဆရာဓမ္မအဝိဇ္ဇာကစတာပါလို့ပြောပါလေခင်ဗျာဘုသူကြောင့်ဒီကောင်းနေကြောင့်ဒီအဆိုးအကြောင့်ဒီမင်းကြောင့်ဒီဖုန်းကြီးကြောင့်မင်းတို့ကွာငါအချင်းချင်းပြောခဲ့ထိတ်ဆရာဓမ္မအဝိဇ္ဇာကစတာကြောင့်ဟေးစိတ်သာချရပြီတော့အခုဝဲဒေါ်လာတွေဈေးတက်တယ်အခုဝဲကြတယ်အနိစ္စဝတ္တပါအခုပဲရေးကြည့်မယ်အခုပဲရေးမရပါအခုပဲမိလာတယ်အနိစ္စဝတ္တတို့ဟာကမြေဥပြောပြီပြောခဲ့ပြီသားမင်းတို့ကွာအတန်လေးကောင်းအောင်မင်းတို့ကလေဆရာတော်ကလေအဲ့ဒါသိချစ်ဖို့ကောင်းတာတိတ်ဝန်လွမ်းဖို့မင်းတို့ကငါအတန်တော့လိုက်တာလေယောဂီတို့ရေယောဂီတို့ရေယောဂီတို့ရေတို့ဟာလေမြုံမိတယ်ငါဘမငါပြောခဲ့ပြီသားအနိစ္စဝတ္တပါဗျာမခိုင်မြဲပါဒုက္ခဝတ္တဆင်းရဲပါကြီးအနတ္တဝတ္တကိုယ်တဘောဘာမှမပါထိတ်ဆရာတမယာအဝိဇ္ဇာကစာရာကြောင့်ဟေးမြန်မာနိုင်ငံကနတ်လဘိတုံတို့ရဲ့စိတ်သာချရပြီတော့အနိစ္စဝတ္တပါတကားဒုက္ခဝတ္တတို့ပါတကားအနတ္တဝတ္တတို့ပါတကားအပမရိဏမမိမလျောမပေါမစမြင်းမြန်တဲ့တရားနဲ့တမ္ပါရိဌာပြည့်စုံကြပါကုန်လို့တမ္ပါရိဌာမင်းတို့ကလေမြန်မာလည်းမေ့တယ်ကြာရမှလည်းမေ့တယ်စာရမှလည်းမေ့တယ်သွားရမှလည်းမေ့တယ်တွေးရမှလည်းမေ့တယ်အမလေးကိုကုံမေမမမေးတော့ကျောင်းမှာလာဘူးတဲ့တက္ကရာကမှဖုံးမမေ့တာတရားမှမရှိဘူး
ဖဖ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 ဖ
မြင်ရမှလည်းမမေ့နဲ့ကြားရမှလည်းမမေ့နဲ့စားရမှလည်းမမေ့နဲ့သွားရမှလည်းမမေ့နဲ့နာရမှလည်းမမေ့နဲ့ထိရတွေ့ရသိရတို့မှလည်းမမေ့လေကြားပါနဲ့မေ့တဲ့ဝါသနာတွေကိုမေ့တဲ့ဝါသနာတွေကိုတနေ့မကြမကြာသတိထွင်ကြပြီကုန်တော့ဩဒီကနေ့ဝါစုသင်္ကန်းဆက်ကလူတန်းကြကုန်တော့မိသားစုပေါင်းတို့နဲ့တကားတရားနာယူကြကုန်တော့တရားနာပိသပေါင်းတို့သည်အပမာရခေါ်တဲ့သူတော်ကောင်းတရားကိုလက်ခံထားနိုင်ကြပါစေကုန်တော့တည်း